နေဆုံးကြပါစေတည်းယထာဝဘောပုံစုံပဲလင်းသုတ္တနိဟုမူကပဏာရသော35ယင်းဤမြောင်းနှင့်ဖြစ်သောဆန္ဒယထာကိုချွေလာမင်းသည်အလွန်တရာတင့်တယ်တောက်ပပြီတကယ်သို့ဒုံချံဒုံမကသိဒဂရမပေါင်းသူတော်ကောင်းတို့ဤတပ်ပသင်္ကပ္ပအလုံးစုံသောလောကီခြံဒီလောကုတ္တရာခြံစီမန္တမြတ်တို့သည်ပရိပူရိတုပြည့်ပြည့်စုံကြပါစေတည်းဤကဲ့သို့နန္ဒမူလိုင်းကုန်း၌ပျော်စံတော်မူကြကုန်ပြီသောပစ္စကဗုဒ္ဓဘယငယ်များအမြဲမပြတ်ရှင်မြောက်အပ်သောဟောဘောညံပြေဧသနာအပ်သောတေသနာတော်လာသည်နှင့်အညီရှိခိုးခြင်းနဲ့လူချင်းပူဇော်ခြင်းယူသည်ပြုခြင်းကထိုက်တော်မူတဲ့ဘယံတရားသံဃာယရဏမြတ်သောမှာပေါင်းတို့အာယူသည်မြတ်တို့လက်ဆောင်မှုယရှိခိုးပူဇော်ဖူးမြော်မန္တရုပ်ကတော်ကြရဂုံသောကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်စေရနာပေါင်းတို့ကြောင့်အိုခြင်းနာခြင်းသိခြင်းတို့ကိဉ္ဉေယမှာမြတ်နိဗ္ဗာန်ကိုဤဘဝဤခန္ဓာဤသဒ္ဒနာတွင်မှပင်လင်းလင်းမြန်သောသိဉာဏ်တို့ဖြင့်ရလွယ်ရောက်လွယ်မျက်မှောက်ကုလွယ်နိုင်ကြသည်ဖြစ်ကြပါစေ။ဆရာတော်ဘုရားပြည့်နေစေ။ဤလေစုတိုင်းကျင့်သုံးပြီးမျက်မှောက်ပြသပါလို့ဖြစ်ရာဒီတရား။မှန်ပါဒီနေ့သာသနာတော်သက်ကရေ1562ခုလူလူဝဟာရကောဇာသက်ကရေ1380ခုဒုတိယဝါဆိုလပြည့်ကျော်၄ရက်နေ့ဒီနေ့30ရက်7/2018ခုမေဂနေကလူရောက်ပြီနဲ့ဘရုကလင်မြို့ယန္တသစ္စာထေရဝါဒဌာနရိတ်တာအတွင်း၌ရောဆရာတော်ဤသက်တော်59ပြည့်အထိမ့်မှဖြင့်မွေးနေ့ပူဇာသဘင်မကျင်းပခင်ကျူတင်ပြီးတော့ပူဇော်လင်းရှိတဲ့အမတ္တဌာနတရားအလူဤတရားအလူတော်မြတ်ကိုမိဘဘုရားတွေကိုအထိမ့်ပံရည်စူးပြီးတော့ယမဒေါက်တာတင်မထွန်းနဲ့ဓမ္မမိတ်ဆွေများမှกายอัญญานะไววันมีละส่งยึดแต่อลุเวทีนี้ตะนี้ตันนี้เลยใบมาพระสวาพยาရှင်ฮอดอมูแก่เตียรอบ้องเจ้ามียาสวาแต่กะอายุตันนี้แก่ขันธวะกะตันยุคปาลีตอกะนาชีได้กาลัตเตยะทุกขตุฏฐังโกอชีขันมีดอฮอบีมาဖြစ်ပါတယ်ကာလတရားဒုက္ခတုတ်တံရှိခံတရားတော်လို့တုတ်တံမူရင်းလေးကိုဒီကဆောင်ပြီးတော့ကိုယ်စကားနဲ့ကိုပြောရင်တော့သိရင်မလို့ခြင်းအဲလိုခေါင်းစည်းကိုလည်းသဘောပေါက်နေတယ်ဟုတ်ပြီဒါကြောင့်တရားမောမီတရားပိုင်ရှင်ဖြစ်တဲ့ဘုရားရှင်ကိုအာယုံပြုပြီးတော့ဩရဏုတ္တိပေါ်များကြမယ်မိမိတို့ရှိမောင်းတဲ့တရင်သုံးဆံပဲတော်မူနေတဲ့ဘုရားရှင်ပုံတော်ကိုအာယုံပြုထားနာမောကာလတယဒုက္ခသုတ်တန္တဓမ္မနေတကသသမသံဗုဒ္ဓတနာမောကာလတယဒုက္ခသုတ်တန္တဓမ္မနေတကသသမသံဗုဒ္ဓတသမန္တဗုဒ္ဓသံဒုက္ခသမုဒိယံនិရောဓနမေဃတ္တချာလေးသစ္စာကိုဆေယမကုတယံဘုံညံတော်မြတ်ဖြင့်ထိုတွင်သိမြင်တော်မူတတ်ပါ၏ထတ်တော်ကာလတယဒုက္ခသုတ်တန္တဓမ္မတေသကတ္တဘုရားရှင်သည်တိတော်မလို့ခြင်းစတဲ့ကာလတယဒုက္ခသုတ်တန္တဉာဏတော်မြတ်ကိုဟောမိပေးတော်မူခဲ့ပါတော်မြတ်စွာဘုရားအာမေယမကံသန္တရာဝိနောင်မလွန်မြောက်အောင်ကြိုးစားတယ်ရှိရပါပဲဘုသောဘုရားတပည့်တော်တို့သည်မေယမကံအိုခြင်းဒုက္ခနာခြင်းဒုက္ခသိခြင်းဒုက္ခအပေါင်းတို့မှကင်းဝေးလိုကြကုန်သောဘုရားတပည့်တော်တို့သည်နမောဗုဒ္ဓဂုံတော်အောင်မြင်မြော်၍ယုတိမြတ်တို့မညွတ်ကြွ၍ရှိကိုခြင်းသည်အတုဘဝတုစင်စေမသွေဖြစ်ပါစေတည်းမြတ်စွာဘုရားဘေယာသာဓုသာဓုသာဓုပါဗျာ
တယ်ဗျာကဲရိယပုံညတာဆိုထိုင်ပြီးတော့ဘုဒ္ဓစိတ်ကလေးတွေပွားချက်တရားဆိုတဲ့အတိညာတခြင်းတခါနာကြရဖို့ဆိုလာလဲခက်တယ်ပြည်ရန်လဲခက်တယ်ဆုံရန်လဲခက်တယ်ကြုံရန်လဲခက်တယ်ဘာကြောင့်လဲဆိုတော့လောကကြီးထဲမှာသတိထားကြည့်သာသနာရှိတဲ့နေရာနဲ့သာသနာမရှိတဲ့နေရာဘယ်နေရာကအများပါလဲသာသနာမရှိတဲ့နေရာများပါသာသနာမရှိတဲ့နေရာကများတယ်ဘုရားအဆုံးမမရှိတဲ့နေရာက90ရာဂိုင်းလုံးရှိတယ်နော်မှန်ပါဗျာ30ရာဂိုင်းလုံးတော့သာသနာတော်ကြီးရှိတယ်ဘုရားအဆုံးမလည်းရှိတယ်ကမ္ဘာလောကကြီးကိုကြည့်ဘုရားအဆုံးမလည်းစီပင်ပြန်ပွားပြီးတော့ကုသိုလ်တွေကိုပြည့်လုံးနိုင်တဲ့ပုဂ္ဂိုလ်ကအလွန်ရှားတယ်တရားဓမ္မတို့ကိုယ်တို့လို့ဖို့အလုပ်ကြည့်တယ်လို့မိမိကစိတ်တည်းရလဲမရနိုင်ဘူးဒီလုပ်ကိုလုပ်လို့တဲ့စိတ်လည်းမရှိနိုင်ဘူးရှိပြန်တော့လည်းပဲမလုပ်နိုင်ကြဘူးအဲ့ဒီတော့ဘုရားရှင်ရဲ့အဆုံးအမသာသနာတော်ကြီးဟာလူတိုင်းလူတိုင်းနဲ့မထိုက်တန်ဘူးဟုတ်လားမှန်ပါဗျာလူတိုင်းနဲ့ထိုက်တန်တယ်အရိယာယံအရှင်မြတ်ကြီးမြတ်ရဲ့အဆုံးအမလေးတွေကိုယူဆောင်ပြီးတော့မှဟောရတယ်။အဲတော့မေတ္တာဂေါရမီမြတ်စွာဘုရားရှင်ကိုသာသနာတော်ထဲမှာတွေ့ဖို့ခက်ခဲတဲ့အကြောင်းဆုံးဖို့ခက်ခဲတဲ့အကြောင်းဆုံးခွင့်ကြုံခွင့်ရသွားသောပုဂ္ဂိုလ်တွေရဲ့ကျေးဇူးများပြားတဲ့အကြောင်းမတူရဏီပန္တရင်ဒောတေကာနိဟိတာနိလိတာနိသာယေတိဝိဇ္ဇာနိသောတ္တိဒေဝိထေညာနရုတ္တမမေတ္တာဂေါရမီဘုရားကိုရှောက်တဲ့စကားလုံးမဒုဒာနိပန္ဒာနိဒောတေကာနိဟိတာနိသယေတိဝိဇ္ဇာနိသောတ္တိဒေဝိတေညာနရုတ္တမနရုတ္တမလူတို့ဤလွန်ကဲထူးမြတ်လာစွာသောမြတ်စွာဘုရားလူတို့ထက်ထူးကဲသောသာတော်ဘုရားဘုရားရှင်ဟာလူတို့ထက်ထူးတဲ့ပုဂ္ဂိုလ်ပုဂ္ဂိုလ်ထူးလို့ခေါ်တယ်ပေါ့အတုမရှိလို့လည်းခေါ်တယ်အနှိမ့်မဲ့လို့လည်းခေါ်တယ်ဘုရားရှင်။ဘာကြောင့်လဲဘုရားတဆုပွင့်ဖို့အတွက်ဖြစ်ကျင်နေတဲ့ပါရမီဓာတ်တွေကအနည်းလားအများကြီးလားအများကြီးပါ။၄သိရှင်တဲ့ကဘာတသိပါရမီဖြစ်ခဲ့တာ။အိုးအယုဒီသိချင်းပစ္စည်းခဲ့တာဒီဘဝတွေဘုရားတဆုဖြစ်ဖို့တွေဖြစ်နေရတဲ့ဘဝပါရမီပြီးတော့မှသဗ္ဗညုတဉာဏ်တော်ကြီးတစ်ခုရလာတယ်။အဲဒီသဗ္ဗညုတဉာဏ်တော်ကြီးရပြီးတဲ့နေ့ကစပြီးတော့အငြိမ့်လည်းမနေဘူး။ချင်းသာသာနဲ့ကိုကိုကိုနိရောဓဘရတ်တော်ဝေစားပြီးချမ်းသာတဲ့နေ့လည်းရှိတာနဲ့တယ်ခင်ဗျာ။ဖြည့်တဲ့ပါရမီကိုယ်ကတတ္တဝါတို့အကျိုးများဖို့ဖြည့်ချမ်းတာ။နော်။လူနဲ့မြန်မာတတ္တဝါတို့အကျိုးများရန်အတွက်ဖြည့်ခဲ့တာ။တယမောလို့ဘုဒ္ဓလောကိသမုပ္ပန်နောဟိတယသဗ္ဗပါဏိနံဓမ္မောလောကိသမုပ္ပန်နောဒုက္ခယသဗ္ဗပါဏိနံသံဃောလောကိသမုပ္ပန်နောပုညခေတံအနုတရံဘုရားဒီဟုသောအတုမရှိတဲ့ဘုရားတဆုပွင့်လာပြီဆိုရင်ပွင့်လာခြင်းကြောင့်လူဒီနဲ့ဒီမြန်မာတို့ဒီခြေသူမများဘူးလားများပါရဲ့ဗျာခြေသူများလိုက်တာဘုရားပွင့်လာတဲ့တွေ့တာကြောင့်အဲ့တော့ဘုရားပွင့်တယ်လေပွင့်ပြန်တော့ဘုရားရဲ့တက်တော်ကတူတောင်းတာပေါ့တက်တော်ကတူတောင်းတဲ့အခါမှာသာသနာတော်ကြီးထပ်ပြီးတော့နောင်လာနောင်သားတွေပါရမီဓာတ်ခံရှိတဲ့ပုဂ္ဂိုလ်တွေရာဒီတရားတွေနာယူဒီတရားတွေကျင့်ပြီးတော့အာဘုရားနောက်ကလိုက်လာကြမင်းတို့အကုန်လုံးကမဟောနိုင်ခဲ့တော့ဘူးတက်တန်းတူလို့ရှိတော့အရိမေရိယမြတ်စွာဘုရားကျတော့တသိန်းနာမှာဝင်ပါဘူးတရားမှာလူရှင်ဘုရားရှင်တို့အနည်းဆုံးတသောင်းနာမှာဝင်တယ်
သူမြတ်စွာဘုရားရှင်ကပါရမီမပြည့်နိုင်ခဲ့လို့မြတ်တရားလမ်းမှာဘုရားတော်ပွင့်ရတယ်။အဲ့တော့ဒီအခုဗဒကဘာကြီးထဲမှာဘုန်းကြီးတို့ဒီလူတက်တန်းတွေဟာတဖြည်းဖြည်းတဖြည်းဖြည်းနဲ့စိမိနောက်ဆုံးဆယ်နှစ်တန်စီရောက်ပါလိမ့်မယ်။ဆယ်နှစ်တန်ရောက်ပါလိမ့်မယ်။ဆယ်နှစ်တန်မှာရောက်တဲ့ပုဂ္ဂိုလ်ကြီးဆယ်နှစ်တန်လည်းရောက်လူတွေဟာစာရိတ္တတွေမရှိတော့ဘူး။ကောင်းတဲ့စာရိတ္တမရှိတော့ဘူး။အမေဆိုတာလည်းမရှိ၊ဖေဆိုတာလည်းမရှိတော့ဘူး။သားသမီးဆိုတာလည်းမရှိတော့ဘူးသူတို့မှာ။ဒါလောက်ကြီးတိရစ္ဆာန်စိတ်ကြီးလွန်မောသွားတယ်။အဲဒီရှိမှသီလရှိတဲ့ငါးပါးသီလကိုစောင့်ရှောက်တဲ့ပုဂ္ဂိုလ်တွေကြပြန်တော့လောကဘာလနမင်းကြီးကကြွေးကြော်လိမ့်မယ်တဲ့။ဒီငါးပါးသီလစောင့်ရှောက်ကြငါးပါးသီလတရဏတော်သောမှာငါးပါးသီလရှိတဲ့ပုဂ္ဂိုလ်တို့သည်တော်တဲ့ဝင်ပြေးကြလောကပါလနမင်းကြီးကပြောတော့ကြွေးကြော်တော့ခေါင်းထဲအတွင်းမှာကဘာကြီးပစ္စည်းလိမ့်မယ်အဲဒီရှိမှလူတွေဟာတဖွဲ့နဲ့တဖွဲ့အိမ်ကဒီတချို့တချို့ပုဂ္ဂိုလ်တွေမြို့တစ်မြို့မှာမှလူပေါင်း၁၉ယောက်လောက်ပဲကြာမယ်တဲ့ဒီလားရှိတဲ့ဘဝအဲ့တော့ပဲရှိအကုန်ပစ္စည်းပြီးမယ်ပစ္စည်းပြီးတော့ကိုလိုစာကြတော့ကြတယ်ဖြစ်တော့ဖန်တာပေါက်ခရတာဒီမိုးဆိုရွာလိမ့်မယ်မိုးကြီးတိထံတော့လေကြီးမိုးကြီးတိုက်ပြီးအကုန်ဆေးကျော်လိမ့်မယ်အကုန်ဆေးကျော်ရလိမ့်မယ်အညီကြီးမှန်တယ်များဒီအကုန်တို့ဒီအဲ့သွေးချောင်းစီးတဲ့အတွက်အဲ့ဒီပုတ်တိတော့အကုန်လုံးစားတော့တဲ့အယူကြီးကစားအကုန်ရေထဲပတ်သွားဘောရည်တည်ထံရပါပြီဆိုတော့မှအဲ့ဒီပုံပေါ်ဒီတရဏောတော့ငါးပါးကြရရှိတဲ့ပုံပေါ်ဒီတော်လည်းကထွက်လာလိမ့်မယ်ထွက်လာတဲ့တရားနဲ့တွေ့တဲ့အခါမှာသိချစ်တာပဲတဲ့ဈေးလူပဲညာကမိသားစုလို့ချစ်ကြတယ်အဲ့ဒီပုံပေါ်တရားနဲ့တရားတကယ်မြတ်တာတရားချပြီးတော့ချစ်ခင်ချင်ရှိတာဘာကြောင့်လဲဆိုရင်မြို့တမိမမလူနေနေပဲကြံတော့တာလေအဲ့ဒီချိန်မှာစားကြတော့ဆရာလည်းသူ့ဟာနဲ့သူဖြစ်လာလိမ့်မယ်အဲ့ဒီမှာလူတွေကြတဲ့အဲ့ဒီမှာလူတွေမရှိတော့ခါစားကြတော့ဆရာလည်းကိုလိုပေါ်နေတယ်ဘာမှတို့မပင်မတော့ဘူးလေအဲ့ဒီပုံပေါ်ရဲ့ပေါင်းသိဆက်ဆံတဲ့အခါမှာသာသမီတွေငွေးလာလို့ရှိအသက်70တကအသက်20ငွေးကြည့်အသက်ရှိကြလိမ့်မယ်အသက်20သာသမီကငွေးလို့ချင်းအသက်40အသက်40ငွေးတဲ့ပေါ်အသက်80အဲ့ဒီလိုနောက်ဆုံးမှာတဖြည်းဖြည်းရှည်တဲ့ကောတိပကောတိဒီအသက်တည်းရေကျွတ်လို့မရအောင်တဲ့တက်တာရှည်ရှားလိမ့်မယ်အဲ့တော့ဥရာလိုမြင်မမြင်ဘူးလေဥရာလေးနာတာလေးတေတာတော့မမြင်ဘူးတော့လေအဲ့တော့တတိရှိသွားလိမ့်မယ်အဲ့ဒီကောတိပကောတိပြီးတော့မှပြန်ပြီးတော့တတန်းပြန်ဆင်းလာမှာလေအတတန်းပြန်ကြာအဲ့တော့တတန်းပြန်တသိန်းတန်းချီတသိန်းနိုင်ရောက်တော့မှရိမိတ်တယ်မြတ်စွာဘုရားဖိမဲရိမိတ်မြတ်စွာဘုရားတရားဟောမယ်ဘုရားဖြစ်ပြီးတော့ဖြစ်ပြီးရင်အဲ့ဒီရှိမှတကယ်လို့ဒီဘုရားသာနာမတော်တာပတိမညာပူညာရထားတဲ့ပုဂ္ဂိုလ်ကြီးအပြင်နလောကမှာနေပြီးနစီစီခန္ဓာပဲအဲ့ဒီမှာနေပြီးတော့ပရိမေနဘုရားရှင်ပွင့်တဲ့အခါမှာဒီတော့ဘုရားဖူးရမယ်ပေါ့ဘုရားဖူးလို့ရတယ်။ဘာကြောင့်လဲဆိုရင်ဟိုမှာနတ်ပြည်နတ်သက်တန်ကရှည်လျရတာပေါ့နတ်သက်တန်ကရှည်စရုမာတဲ့ပုံသက်တန်ထက်တောင်းလန်နတ်ကပူစီတောင်းလန်နတ်ရာမနတ်ကပူပြီးသက်တန်ရှည်တဲ့တန်နေရတဲ့လို့ရှိအများကြီးပဲဗရဏိမနာဝဒဝတိဘုံတိတဲ့တအလုံးရှိကြရတာသူတို့ကရှိကြရတဲ့တန်ကြီးပါအဲ့ဒါဆန်းတသားလေးနေချတဲ့ပုဂ္ဂိုလ်တရားရှိတဲ့ပုဂ္ဂိုလ်လေးနေတဲ့ကုသိုလ်ရှိတဲ့ပုဂ္ဂိုလ်တွေအတွက်အဲ့ဒီကနေပြီးတော့မှခုလိုပေါ့လူကြီးရဲ့တတန်တွေဆွေးရုပ်ပြီးတော့ဆုံးမှာဘုရားပွင့်လာတဲ့ခါမှာခုလိုသောတာပန်ဖြစ်မယ်အဓိကသောတာပန်ဖြစ်နေမယ်ဆိုရင်တော့ဘုရားကိုဖူးရမယ်ပူခြင်းတဲ့ပုံပေါ်လေးပေါ့လေတောမောင်တာတော်တော်ပါဗျာဒုက္ခညင်းလို့ပဲတစ်စင်းတဲ့အဲ့ဒီရောက်တဲ့ကပြန်ပြီးအထုလို့အတော်တာပါတရကတရအနာကအနာကဘဝနဲ့သုတေကြပြီးတော့ဟိုသုတ္တဝါဒပြမပေါ်မှာသုတ္တဝါဒ၅ပုံကြီးသုတ္တတာသုတ္တတိအကဏိဌာသတ္တပုံ၅ပုံရှိသုတ္တတာပုံမှာ၅ပုံမှာအနာကံလို့တာအဲ့ဒီမှာရှိတယ်သောတာပန်တရကံညင်းလို့မရဘူးအဲ့ဒီမြင်မှာအနာကံနဲ့ယဟန္တာတရှိယန္တာဆိုတာက
ဒီဘာရဟန္တာတွေအဲ့ဒီမှာသွားနေတာမဟုတ်ဘူးအဲ့ဒီမှာအနာဂမ်ဘဝကနေပြီးတော့တဆင့်တဲ့ကျင့်ပြီးကျင့်ကြံဘဝမှာအတူတူရဟန္တာတွေဖြစ်နေတာတတ္တအလုံးရှိလျာသုဒ္ဓဝတ္တဘုံမှာတို့ဘုရားတဆုနဲ့ဆုချီချီတယ်ရောတရားရှိတယ်ဆိုတာတို့မြတ်စွာဘုရားလက်ထောက်တော်ကြီးပါလားသရုပ်စရိယနဲ့သရုပ်စရိယအလောင်းတို့ရဲ့သူတို့ခန္ဓာပါးတဲ့ကတဘာကပြိဋိဘာဆံသွားချင်တဘာကအနာဂံဖြစ်ပြီးတော့သောတဝါဒမြတ်မဘောဖြစ်နေဘုရားပွင့်လာတဲ့အခါမှာသူတို့လာပြီးတော့သူရဲ့ကျေးဇူးရှိတဲ့တငယ်ချင်းကိုလာပြီးတော့အတိလာပေးတယ်အနာဂံမြတ်မကြီးကသရုပ်စရိယတို့လာပြီးသတိပေးတယ်မင်းဘာလို့ကိုယဟန္တာမဟုတ်ပါပဲယဟန္တာလိုလိုအထင်ကြီးပြီလူတွေအထင်ကြီးအောင်လုပ်နေသလိုတဲ့တဲ့တစားတွေတော့ပြင်းပြင်းချက်ချက်သင်္ဘောတွေပြတ်တဲ့ခါသင်္ဘောတွေမောက်တော့တစ်ခါလေကန့်ကိုကူလာတဲ့ခါမှာဝစီယာမရှိတော့အနမရှိတဲ့တတုံးလေးတွေကိုဂျူရင်းနဲ့ရှီးပြီးတဘောလုံးမှပတ်ထားအင်းကြီးလုံးကြောင်ဆိုအဲ့ဒါလူတွေကသူ့တွေ့တော့အင်းအဝဆားလည်းမဟုတ်ကြီးတာတော်တော်ခေါင်းပါတဲ့ပုဂ္ဂိုလ်ပဲယဟန္တာပုဂ္ဂိုလ်ဆိုပြီးတော့အထင်ကြီးကြတယ်ထင်ကြီးရတယ်ငါဘောရန္တာတရားသူ့ကိုသူဒါလည်းကြောင်းကြီးခိုင်းကြီးဆောက်ပေးတယ်ရန္တာဘုဘဆိုပြီးတော့ဒါပေမဲ့သူကလည်းကိုယ့်ဟာကိုယဟန္တာလို့ထင်ကြီးတာသူတွေမြောက်ပါများတယ်လို့ဆိုတော့ခက်သားပါဘုဒ္ဓဆင်းဘုံနော်ဟောသူကရန္တာတရားရန္တာဆိုသူကရန္တာချော်လဲရောထိုင်နေတာပဲအဲဒီတော့နာဂဗြဟ္မာကြီးကဗြဟ္မာပြာမြအခါကလာလာပြီးတော့အေးအရုစီအရုစရိယမင်းမိုက်လာကြည့်လားမင်းမာဒီအပြာမစရိယတစင်းမှမရှိဘူးမြတ်တော်အကျင့်တစင်းမှမင်းမာမရှိသေးပါပဲနဲ့မင်းကိုကိုပါဖြစ်နေမင်းလူမိုက်ပေါ့ကိုဘုရားပွင့်နေပြီစေတော်မှာတော်ဝတိမှာဘုရားပွင့်နေပြီမင်းမြန်မြန်သွားတော့လို့ပြောလိုက်တာအဲ့ဒီတော့မှပဲသူကရှင်းရှင်းရွယ်ရွယ်ချက်ပြေးတာဟုတ်တယ်ဒီကငါကြောက်တယ်အာမဖြစ်သလားဖြစ်နေရတာရှင်းရှင်းပဲသွားပြီးတော့လူရင်းပြောကြပါဘူးဆိုတရားကိန်းသွားတာပေါ့ဗျာဒုက္ခတွေညင်းသွားတာပေါ့အဲ့ဒါလို့မိကောင်းဆွေကောင်းဆိုတာကတရားဓမ္မပြီမိဆွေကောင်းဆိုတာဟာတူဦးပေါ်တူဦးအကျိုးလိုလားနေတဲ့ပုဂ္ဂိုလ်ကိုခေါ်လို့နော်မှန်ပါဗျာအကျိုးလိုလားနေတဲ့ဒါပြစ္ဆုပန်အကျိုးတစ်ခုတည်းမဟုတ်ဘူးနော်တမလုံးအကျိုးတွေအကျိုးလိုလားပြီးတယ်သူ့အတွက်ကောင်းကျိုးတွေအများတန်းကိုစောင့်ချောက်ပေးနေရှိအဲ့ဒါမိဆွေကောင်းပဲမျိုးသားကအမျိုးသမီးပေါ်မှာကုသိုလ်တွေလိုလားနေတယ်ကောင်းကျိုးလိုလားလို့ရှိရင်အဲ့ဒါအမျိုးသားအတွက်ဟာအမျိုးသမီးတွေသိပြီးတော့ယေရှုရှင်ပဲမေကောင်းဆွေကောင်းပဲအမျိုးသားတွေအမျိုးသမီးအတွက်ကောင်းကျိုးတွေသိလိုလားနေလို့ရှိရင်အဲ့ဒီအမျိုးသားတွေအမျိုးသမီးအတွက်ဟာယေရှုရှင်ပဲဒီမေကောင်းဆွေကောင်းပဲညီနဲ့အကိုမောင်နဲ့အမညီနဲ့အမသားနဲ့အမိသားနဲ့အဖအဲ့ဒီပုံကိုယ်တွေရတကယ်ကောင်းကျိုးတွေလိုလားပြီးကောင်းတာတွေအမြဲတမ်းလမ်းညွှန်ပေးနေတယ်မိဘတွေညီကိုမောင်နှမတွေဟာပါနေတယ်မိတ်ဆွေကောင်းမိကောင်းဆွေကောင်းတဘောကတဏ္ဍစာအတွက်စောင့်ချောက်ပေးတာမဟုတ်ဘူးเนาะတက်တန်တရားလုံးအတွက်အဲ့ဒါလို့မိကောင်းဆွေကောင်းကိုပေါင်းသိမ့်ခွင့်ရတဲ့ပုဂ္ဂိုလ်ဒီတက်တန်တရားလုံးကျေးဇူးများလိမ့်မယ်ဘုရားရှင်ကစေတအနန္တတဲ့မိကမိတ်ဆွေကောင်းရရဲ့တရားရဖို့အတွက်ကုသိုလ်လေးပွားမယ်မညာဘုံညာရဖို့အတွက်50ရာဂိုင်းလို့သိကြတယ်လို့ပြောတယ်မဟုတ်ဘူးကတရားရာဂိုင်းလို့သိကြတယ်မိကောင်းဆွေကောင်းကိုရကြည့်တာအဲ့ဒီကိုယ့်ရဲ့မိဆွေရကိုကိုအမြဲတမ်းတိုက်တွန်းပေးတယ်ကုသိုလ်လို့ဖို့သူလည်းကုသိုလ်လုပ်တယ်ကိုယ့်နဲ့နှိစ္စနဲ့ကုသိုလ်လုပ်ခိုင်းတယ်ကုသိုလ်လုပ်ဖို့တည်းအမြဲတမ်းတိုက်တွန်းလေးရှိအဲ့ဒီပုံကိုယ်ရအမြဲတမ်းတိုက်တွန်းနေတဲ့အတွက်တောင်ကြောင့်သူ့အကြောင်းရင်းခံပြီးတော့ကိုကမထမ်းခြင်းနဲ့ထမ်းဖို့တက်လာတယ်အမလို့ရင်းနဲ့အတူရင်းနဲ့လေပွားများရင်းနဲ့ကုသိုလ်လုပ်ငန်းတွေအများနဲ့လုပ်ဖို့တက်လာတယ်။ရှင်လုံးကမတတ်ဘူးအဲ့ဒီမိကောင်းဆွေကောင်းကိုမိဝဲပြီးတဲ့ကုသိုလ်လုပ်တွေအများကြီးလုပ်ဖို့တက်လာတယ်။များဆိုတာအဲ့တော့ကျေးဇူးများလာတယ်။သူ့ဘော်တို့ကျေးဇူးတွေအများကြီးသိချင်နားလည်လာတယ်။တရားဖို့တော့စောင့်ချောက်ဖို့တက်လာတယ်။ဖြင်းမဖို့တက်လာတယ်၊ကုညီဖို့တက်လာတယ်။ငါ့ဘော်မှာကျေးဇူးများလာပဲများတဲ့အခါငါစောင့်ချောက်ပေးရမယ်။အတပတ်တကူညီပေးရမယ်စသည်စသည်အပြင်ကျေးဇူးတင်နားလည်ပါတယ်သူတော်ကောင်းဆိုတာကတရားဓမ္မတွေသူတော်ကောင်းတဲ့ညရပြီဆိုရင်က
ကျေးဇူးရှိတဲ့ပုဂ္ဂိုလ်အလုံးကျေးဇူးများများကျေးဇူးဆက်တတ်တယ်။ဆောက်ဘုရားကတော့ကတိညုတကတဝေဒီလို့ပြောတယ်ပေါ့။ကျေးဇူးတည်တဲ့ကျေးဇူးဆက်တတ်။ဟုတ်တယ်နော်။ကျေးဇူးတည်တဲ့ပုဂ္ဂိုလ်ကဘာလုပ်တတ်လဲ။ကျေးဇူးဆက်တတ်တယ်။ကျေးဇူးတရားတွေအများကြီးဆက်တတ်တယ်။တယောက်ကိုတယောက်အများနဲ့ကျေးဇူးတရားတွေနားလည်ပေးတယ်။ဟုတ်ကဲ့လား။မှန်ပါဗျာ။ဒီနေ့တိုးနဲ့တိုးအော်ဒီရန်တကရန်မာဒီဘုရင်တို့တရားညာတကရန်မာဒီအလုံးပေါ့။ဒီလေဆုံးရတဲ့သူများလည်းဘုံလို့ကြွပေးတယ်။ဘာဖြစ်လို့ဒီလိုကြွပေးပြင်မခံပြီးကြွပြီးတရားတွေလာဟောတယ်။ကြီးစုပြန်ပြုတာ။ဟုတ်ကဲ့လား။မှန်ပါမှန်ပါ။ဘုန်းကြီးတဏှာပြုလုပ်ငန်းမှာထောက်ပံ့ခြင်းပေးတယ်။ဒီတရားဓမ္မတွေကိုယ်တို့ပွားဖို့တွေခေါ်ထောက်ပံ့ပေးရမယ်။စောင့်ဆောင်ပေးရမယ်။ဒီစကားလုံးကိုဘုရားရှင်ကဘာပြောလဲဆိုတော့သာဂရအနာဂရဇာဥဘောအညောညာနိတိတာသာဂရအနာဂရဇာဥဘောအညောညာနိတိတာအရတယတိသတ္တမံယောဂိခေမမနုဒ္ဒရာသာဂရဇာအယတိထောင်းလူလူပေါင်း၌သာသနာတော်မြတ်ကြီးကိုဆွမ်းသင်္ကန်းကြောင့်စီပြည့်စည်လေးပါတော့ဖြင့်ချီးမြှောက်ထောက်ပံ့ပူဇော်လေးချက်မှာဒဂရမအများကြီးသော်လည်းကောင်းအနာဂရဇာအယမတောသာသနာပေါင်း၌ပရိယပတိပတ်နှယံသောသာသနာပြုလုပ်ငန်းကိုဆောင်ရွက်၍တရားတို့တရားမြတ်ကိုကြင့်ကြံပါမြတ်အတုကတရားဓမ္မကိုရှင်းမြောက်လေရှင်းရကုန်တော့သံဃာတော်ရှင်မြတ်တို့တည်သော်လည်းကောင်းဥဘောဆရာနဲ့တကားတကားနဲ့ဆရာနှုတ်သောပုဂ္ဂိုလ်တို့သည်အင်းညာညာနေသည်သာဂိုင်းကိုကျုံးပြီးကျုံးကိုကိုင်းပြီးဒုက္ခတို့အမိပြုကြကုန်လေဂိုင်းကိုကျုံးပြီးကျုံးကိုကိုင်းပြီးတယ်လို့ပဲတယောက်တည်းတယောက်မှီတယ်တဲ့တရားဓမ္မတို့ဟုတ်ကဲ့လားတို့ကတော့မိပြူပြီးတော့ဘာဖြစ်ယောဂိခေမမနုတ္တရံအနုတ္တရံတော်တဲ့မြင့်မြတ်လာသောသောယောဂိခေမယောဂလေးပါးတော့ကိုယ်ဝိုင်းကိုယ်ခန့်ရမယ်နိဗ္ဗာန်သို့အာရဒယံတိတူနေတို့မိပြီးတော့မျက်မှောက်ပြုတော်မူကြလေကုန်ရာဤ။ဩလောကမှာကြီးသူကြီးမားတဲ့ပုဂ္ဂိုလ်တွေမိဘတွေနံပါတ်1မိဘတွေသာသမီတွေပေါ်မှာကောင်းကျိုးတွေကိုအမြင်တော့အလိုပေးနေတယ်။အလိုရှိနေတယ်အသာလေးတွေငါသမီးတွေကောင်းဆုံးဖြစ်စေခြင်းနဲ့ရဏသုံးပါးနဲ့အသေးပြေးနှိစက်ခြင်းလာတယ်ဒါမိဘရဲ့မေတ္တာဘုရားပေါ်မှာတရားပေါ်မှာသံဃာပေါ်မှာယုံကြည်လေးသက်တရားပြတ်ဖြစ်စေခြင်းနဲ့ဒါအမွေပဲမိဘရဲ့အမွေဒါအမွေပဲလောကီအမွေတွေချက်ဒီလောကုတ္တရာအမွေအကောင်းဆုံးအမွေပဲလားဒီအမွေပေးနေတဲ့မိဘတွေဟာသာသမီတွေအတွက်နောင်တမှဖြစ်ဘူးအမှတောင်းအောင်ပြေးခဲ့ပြီဒီရဏသုံးပါးနဲ့နိစ္စကွင့်ရတဲ့သာသမီတွေကမိဘကျေးဇူးကြာလာလေနားတယ်လားဒီကြာလာလေသိတာ။အော်အမေကျေးဇူးတဲ့အဖေကျေးဇူး။ဘုရားတရားသံဃာရံဘုရားမန်းသီလာတဲ့တရားမှသံဃာမန်းသီလာတယ်။ရဏသုံးပါးကိုမိမိနှလုံးသားနဲ့တွေ့ထိကွင့်ရလာတယ်။စိတ်ထဲမှာဓမ္မဓမ္မရဏလေးတရားဆိုတာဘယ်လိုဘုရားဆိုတာရေလိုသံဃာဆိုတာဘယ်လိုသိတာ။အဲ့လိုခဏလေးပြောတယ်ဒီလိုသိရှိတာကိုယ်ရမိပါလေကျေးဇူးရှိတဲ့ပုဂ္ဂိုလ်ကတိုက်တော်ပြီးတဲ့သူ့ဇောပြီးတဲ့အမြဲတမ်းမလွတ်ရှင်လို့ရှင်ရောမထမ်းရင်ထမ်းရောအနာကျင်နာကျင်ရောမသွားကြီးသွားကျင်ရောပြည့်ပြင်ပြီးတဲ့ချောက်ချောက်ပြီးတဲ့အဲ့ဒါကျေးဇူးရှိတဲ့ပုဂ္ဂိုလ်အဲ့ဒါအမွေပေးတာပဲအဲ့တော့မေလို့ဂေါတမီကမိငောင်းဝင်တဲ့စကလုံးလေးထဲမှာကုသိုလ်ရှိတဲ့ပုဂ္ဂိုလ်ဒီကုသိုလ်မြတ်မြတ်ကိုပြုလုပ်နိုင်တဲ့အကြောင်းဆက်ဆောင်ပြရတဲ့ဆုံမိန်သောအယတ္တကိုစရတယ်လို့မြတ်စွာဘုရားအဆုံးအမတဲ့တရားတော်သည်တဲ့ဆုံမိန်သောအယတ္တစရတယ်လို့ပဲဗျာကြားရသူနားရသူလူအပေါင်းတို့စိတ်နှလုံးကိုလည်းပဲရှင်ပြုံးစေတတ်တယ်ဗျာကြားတယ်ကြားတယ်မှာလည်းရှင်ပြုံးမှုရပါတယ်ဗျာဒေါသကာတိအပြစ်မျိုးဒေါသမှာလည်းကင်းဝေးနေတယ်ဗျာတရားတော်မြတ်ကိုနိုင်မတတ်ရတဲ့ပုဂ္ဂိုလ်တဏ္ဍာမှာဒေါသအာဃာတတွေညှိနေတယ်ကြံရတယ်ကြံရတယ်မှာစိတ်ထဲမှာနီအီနေတယ်သူကဲ့သို့ပုဂ္ဂိုလ်တို့ဒီကုသိုလ်ရှိတဲ့ပုဂ္ဂိုလ်ဘုချင်းကံချင်းပါရမီရှင်ဒီကုသိုလ်ကံရှိတဲ့ပုဂ္ဂိုလ်တို့ဟာဘုရားရှင်ဆုံးမတဲ့တရားကိုနားထောင်နေတယ်မြတ်စွာဘုရားဆုံးမတဲ့တရားတော်မျိုးကိုလိုက်နာနေတယ်ကျင့်သုံးနေတယ်ပွားများနေတယ်အားထုတ်နေတယ်တကယ်လို့ရှိပါရမီတက်ကမရှိတဲ့ပုဂ္ဂိုလ်တို့ဒီဘယ်လောက်ပဲပစ္စည်းတွေချမ်းသာချမ်းသာရာထူးတွေဘယ်လောက်ပဲရှိရှိတရားနဲ့အလှမ်းနဲ့ဝေးနေတတ်တယ်။
ညာတော့အပဲလူကြီးအလုံးချမ်းသာတဲ့ပုဂ္ဂိုလ်တရားနဲ့ပူဝေးတတ်တယ်ချမ်းသာတော့လောကီစည်းစိမ်တွေရင်မှုတာကိုလောကီစည်းစိမ်တွေပေါ်ရင်မှုနေတဲ့ခါလည်းပင်ပမအလုပ်တွေမလုပ်ရှင်တော့ဘူးတရားအထောက်ရမယ်လို့ကနည်းနည်းပင်မတော့နည်းနည်းဆိုမလုပ်ရှင်တော့ဘူးပင်မမခံရင်ပေါ်စည်းရင်မခံရင်ဘူးခန္ဓာကိုအမြဲတမ်းညာညာတာတာနေတတ်တယ်နည်းနည်းလေးပူလာလို့ရှိရင်ပူလို့လို့ဆိုပြီးတော့ဒီလုပ်တွေမလုပ်ရှင်ဘူးအေးမြန်တဲ့အေးတယ်ဆိုပြီးတော့အလုပ်တွေမဒီကုသိုလ်လုပ်တွေမလုပ်ရှင်ဘူး။အာနိယတခင်းတွေပဲလို့ဆိုလို့ဒီအဲ့ဒါလေးတွေမလုပ်ရှင်ဘူး။အဲ့ဒါလို့မိမိတဏှာမှာနေရာတခင်းမကောင်းမြန်တဲ့အာငါအယကပဲလို့နေရာကတည်းစားရတာပဲလို့စားတော့ရတာပဲစသည်စသည်အပြည့်။အရာဝတ္ထုမှန်နေမြတ်ဒီပေါ်မှာအကုန်လုံးတဏှာမှာလည်းတို့ပဲကန့်ညိတဲ့တွေ့တာကြောင့်ဒီခံခြင်းစိတ်မရှိဘူး။ဒီကံပြီးတော့အစာသာနဲ့ပတ်သက်ပဲမဒီခံချင်းအဲ့ဒီနဲ့ပတ်သက်ပဲဒီမခံချင်းအဝတ်ဆန်နဲ့ပတ်သက်ဒီမခံချင်းဘူးအဲ့လိုဒီခံနေမှုရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်တဏ္ဍာမဘောကပါရမီတက်တယ်မပြည့်နိုင်ခန္ဓာပါရမီဆိုတာအလိုလိုဘွားနေပေါ်လာတာမဟုတ်ဘူးတရားဓမ္မကြီးအရာတွေမှာဒီခံရတယ်နော်ပြန်ပါဘုရားဘုရားရှင်ကတော့ရူပကမ္မတတတ္တကမ္မတကာလကမ္မတအဇိဝကမ္မတကာယကမ္မတမနံကမ္မတဒီခံကြတယ်အစင်းနဲ့ပတ်သက်လာလို့ကြည့်ဒီခံကြကွယ်လို့အတန်နဲ့ပတ်သက်လာလို့ဒီခံကြအနတ်နဲ့ပတ်သက်ဒီခံကြစားစရာနဲ့ပတ်သက်ဒီခံကြအတွေ့အထိနဲ့ပတ်သက်ပြီးဒီခံကြစိတ်ကိုစိတ်နဲ့ပတ်သက်ပြီးဒီခံကြဒီခံရင်ဘာဖြစ်တယ်ချမ်းသာတယ်ဒီခံဘာဖြစ်တယ်ချမ်းသာပါဘူးဒီခံခြင်းပြီးချမ်းသာခြင်းကြောင့်တရားပဲအရာရာတိုင်းမှာဒီခံခွန့်နဲ့နေတဲ့ပုဂ္ဂိုလ်တို့ချမ်းသာတယ်တူနေတူတယောက်နဲ့တယောက်တိခတ်ခွန်းလမှုတရားကိုအမြဲတမ်းထားပြီးတရားရှိတာနဲ့ပုံပေါ်တိခတ်ခွန်းလမှုတရားကိုအမြဲတမ်းရှိတယ်လေဒီကရမလို့မှန်ပါဗျာတရားတမရှိတာနဲ့မရှိတဲ့ပုံပေါ်တိခတ်ခွန်းလမှုမရှိဘူးတိခတ်ခွန်းလမှုမရှိဘူးတရားမရှိတဲ့ပုံပေါ်ကမတိခတ်နိုင်ဘူးခွန်းမရနိုင်ဘူးဒေါသချင်းဟိုနေဘူးလေဒေါသတွေကြီးတာပဲဒေါသတွေလွန်ခဲ့တယ်ဒေါသလောဘတွေလွန်ခဲ့တယ်မောဟတွေလွန်ခဲ့တယ်အဲ့ဒါတရားတွေမရှိတဲ့ပုံပေါ်တွေကတရားတည်းရှိတဲ့ပုဂ္ဂိုလ်တည်တယ်ရှင်းရှင်းတည်တယ်။အော်ငါဒေါသဖြစ်နေပါဘောလား။ဒီဒေါသကြောင့်ငါအခုစကားပြောတာလည်းမြန်နေတယ်။ရှင်းရှင်းကိုရင်မက်ကိုစက်ကြည့်တယ်ငါနှလုံးကုန်တာမြန်နေတာ။အဲ့ဒီကျမှနှလုံးရပ်ပြီးတော့သေဘဝင်သွားနေတယ်။သေငရဲ့ပြောက်သွားနေတယ်ဒီခါတတ်တည်ကြောင့်ဒီဒေါသစိတ်ကြောင့်ကိုယ့်ကိုရှင်းရှင်းပါဖြစ်တယ်။တည်တယ်။ဘာဖြစ်လို့လဲဆိုတော့ပြင်ဆင်ထားတယ်ဒီတရားဒီပေါ်အဲ့တော့ဘုရားရှင်ကဒီကာရဏယဒုက္ခသုတ္တန်ထဲမှာအဲဇီရိုအကြောင်းနဲ့တော့ဝင်သတိသုတ္တန်ကိုလည်းအမြတ်ဆောင်ပြန်ဟောတာဒီတန်းကိုလက်ကြည့်လိုက်ခါဧဝံမိသုတ္တန်ဧကံသမယပကဝါသောဝတိယဝိရတ္တိဇီရဝဏိနန္ဒပိညိကတအာရမိတဏိတန်လို့ခေါ်တယ်အနာတဝိဂုံသိမြတ်ဝေရှင်းသတိတိ54ပြန်ပြီးတရားကိုဝေရနှမြတ်မတော်ကျဲဆောင်ပြန်လူနဲ့အပ်သောစေတဝံမိခောချွေကြောင်းတော်မြတ်မအရိယပတ္တမြတ်တာရှင်ပြုတတိယသုံးတော်မူသောခြင်းကာလတမယဝေဤကာလတယအနိစ္စသုတ်တံကာလတယဒုက္ခသုတ်တံကာလတယအနတ္တသုတ်တံဟောတော်မူပါသည်ကာလတယအနိစ္စသုတ်တံကိုတော့သူလက်စပီကာမှာဟောခဲ့ပြီအဲဒီမှာဟောခဲ့တယ်တရားလေးတွေတခုနဲ့ဆက်ဆံမှုရှိအောင်ဘုရင်တို့ကဟောရတယ်။ဘာကြောင့်လဲလဲဒီတရားလေးတွေကနောင်နောင်သားတွေအများနဲ့နာချမ်းတော်ဘူး။ဘုရင်တို့မရှိတဲ့နောက်ပိုင်းမှာဒီတရားလေးထပ်ပြီးနာပြီးတရားလေးဂိမ်းပြီးတော့အရိယာဖြစ်ဖို့။မှန်ပါဗျာ။ဒီတရားလေးကအရိယာဖြစ်တဲ့တရားလေးတရားမှလို့ရတယ်။တမပါဗျ။ဟုတ်လား။တမပါဗျ။ရှင်းရှင်းဒီတရားလေးဒီချိန်မှတစ်ချိန်မှနာပြီးတော့မမှတ်မိလိုက်ဘူး။ဒီတရားထပ်နာရ။မှန်ပါဗျာ။တရားတစ်ပိုက်ကိုထပ်ပြီးတော့ထပ်တက်လိုက်လဲထပ်တက်နာယူပြီးတော့မှအရတာရှိတာ။ဟုတ်လား။အရသာပေါ်ရှိတဲ့ထက်တဲ့တရားတစ်ပတ်ကိုနှစ်ခါကသုံးခါလေးခါထက်တာဒီစိတ်စဉ်လေးနဲ့ပတ်သက်ထက်တာထက်တာလေစိတ်ထဲမှာကြည်နုတာပဲစိတ်ထဲမှာစိတ်သိတဲ့စိတ်သိမှုရထလောက်ခံစားတာမှန်ပါဗျာ။အိုးငါခန္ဓာကြီးဟောခဲ့ပါလားငါခန္ဓာကိုယ်ထဲမှာပေါ်နေတဲ့သဘောတွေဟောပြခဲ့ပါလားလက်ဆောင်ပြချင်းတန်ခါကဟောပြီးဟောညတော့လေဘုရားရှင်ကိုအာယုံယူရတယ်နော်တရားနာတဲ့ခါမှာမှန်ပါဗျာ။ဘုံဘုံတို့ကအခုကိုယ့်ဟာကိုယ်အဲ့ဒါတော့မသိညာနဲ့ဒီတရားဟောတတ်တာမဟုတ်ဘူး။ဒါဖယားဆုံးမလေးကိုကြည်ပြီးနှလုံးသွင်းပြီးတော့မှဟောရတယ်။ဘယ်တုတ်တန်ကဘယ်လိုဆိုလဲ။ဘယ်ဝတိဇလန်ကဘယ်လိုဟောလဲ။တုတ်တန်အကုန်တရားတစ်ပုဒ်တစ်ပုဒ်အနည်းဆုံးတုတ်တန်ပေါင်းပါခုနှစ်ခုချစ်ခုလောက်ပါလိမ့်မယ်။
တဲ့ဝရုတရကလေးနဲ့ပါလိမ့်တယ်ဝိဒ္ဓမာကတော့မပြောနဲ့တော့အဲတော့ဝိနည်းဝိဓမာလေးတွေကိုဒီနေရာမှာအကုန်လုံးခြုံငုံပြီးတော့ဘုရားအဆုံးပါလိမ့်တယ်ဝိနည်းဆိုတာကတော့ကြင့်စရာလေးတွေခြောင်စရာဆောင်ဆောင်စရာလေးတွေဒါဒီမကောင်းတဲ့အကုသို့ကိုမလုပ်နဲ့အဲမကောင်းတဲ့ကာယကံတို့တွေမကောင်းတဲ့ဝစီကံမကောင်းတဲ့မနောကံမလုပ်နဲ့ဒါဝိနည်းသိက္ခာပုပြုလို့ရင်ပါဖြစ်တယ်စိတ်မကုန်နှမ်းမယ်ခြောင်ကျင်ရမယ်ပေါ့နော်အဲ၆ကျင်းတဲ့အလုပ်ကိုဘာလို့ခေါ်လဲဝိဒတိဝိဒတိအာရတိဝိဒတိပါပမိစ္ဆပါဏာသတယံမို့လို့ဟောထားတယ်မဟုတ်လားတင်ပါဗျာအထူး၆ကျင်းရမယ်တဲ့မကောင်းမှုအာကုသို့လုပ်တယ်အထူး၆ကျင်းပါလေဘာကြောင့်လဲဆိုကြည့်လေတရားနာမတို့ရဲ့ဒုဘဝသတ္တန်ဟာဘာမှမရှိတော့ဘူးနော်တင်ပါဗျာသတ္တန်တို့လူလေးပါနောက်တစ်ပါရှိတယ်ဘုံတို့နောက်တဲ့နေရဲ့၃ရက်ဆိုရင်လည်း60လေးရောက်တော့မယ်ကုန်းတော့မယ်50 50 60 50ကုန်းနဲ့ကုန်းတော့မယ်နည်းနည်းလေးရှိတော့မယ်ကျပိုင်းလေးလေးအမေတော်ပဲဒီနာနေရောက်မယ်ဒီရှိမှာဟုတ်လားအဲ့တော့တက်တန်းကုန်းတော့မယ်ကုန်းပြီးဆိုလိုက်ကြတဲ့ကိုကတက်ကြတဲ့တနေ့တွေ့လိုက်လို့ရှိရင်တေဖို့ပါဖြစ်ပို့ပြီးတော့နေရတယ်လူလောကမှာနေရမယ်တက်ကြတဲ့ပို့ပြီးတော့တခုတိုးသွားချကုန်းဆုံးခဲ့ပြီနေရမယ်ရစ်တီလာတွေနဲ့ဒီကုန်လာပြီမနေရတဲ့နေ့တီလာတွေရစ်တီကနည်းနည်းပဲခြံတော့နေရမယ်ရစ်တီကနည်းနည်းပဲခြံတော့မနေရမယ်ရစ်တီကချီတော့ကိုဆုံးသွားပြီအာကုန်လာပြီဒါကြောင့်လို့ဘဝလက်ချံအချိန်လေးတွေကိုဒဂရမလူတို့ဗာဒီနဲ့အချိန်ကိုအတုံးပြပွားနိုင်ရမယ်ကုသိုလ်ကုသိုလ်ကုသိုလ်အလုံးနဲ့ဟုတ်ကဲ့လားတင်ပါအာလုံးနဲ့ကုသိုလ်အလုံးနဲ့ရရှိထားသောဘဝလက်ချံအချိန်ကလေးကိုကြံရှိနေတဲ့လက်ချံအချိန်လေးကိုကုသိုလ်ကောင်းမှုများများစုရမယ်နော်အဲ့ဒီတော့အရာတွေမှာမြေတီပုဂ္ဂိုလ်မဆိုယဟန်ပဲဖြစ်ပဲလူပဲဖြစ်ပဲကုသဏ္ဍာန်မှာကုသိုလ်တွေပြည့်ဖို့လိုတယ်နော်တင်ပါတင်ပါဗျာအာရှိဖို့လိုတယ်ကုသိုလ်ပြည့်ဖို့ဒီဘဝနေမဝင်ခင်လေးမှာသိမင်းထံကိုလက်ခံလေမင်းထံကိုတို့မရောက်ခင်နေမှာသိမင်းမခေါ်ခင်နေမှာသိမင်းကရှေ့မှာစောင့်နေတယ်နော်တမဟုတ်တယ်လားတမနောက်ကလိုက်လာတာမဟုတ်ဘူးရှေ့မှာစောင့်နေတယ်ဘာလို့လဲဆိုဘုန်းကြီးတို့တက်တန်းကမင်းငွေးတဲ့ကတဲ့ကူကမင်းနှစ်ပေါင်းဘယ်နဲ့ဆဲဟောဘယ်နဲ့နဲ့ဘယ်နဲ့လားဘယ်နဲ့ရဘယ်နဲ့မနာကြီးဘယ်နဲ့မနဲ့ဘယ်နဲ့နာကြီးဘယ်နဲ့မနဲ့ဘယ်နဲ့စက္ကမဘယ်လိုနေရမှာဘယ်လိုယောဂာနဲ့ဘယ်လိုတရားမယ်ပါပြီးသားတော့တယ်မှာပြအခုဗာပြီးသားရှေ့မှာဘုန်းကြီးတို့တရားဓမ္မတို့သေမင်းရန်သူကရှေ့မှာစောင့်နေတယ်သူကစာလုံးတော်လို့ဘုသူ့ကိုစောင့်နေရတယ်သေမင်းကိုစောင့်နေရတာပါဟုတ်ကဲ့လားတယ်မှာပါသွားလို့လာလို့နေလို့ထင်လို့သေမင်းကိုစောင့်နေတာပါအချိန်မရှိသေးလို့အရှိစိတ်လိုက်တော့ရှေ့တဆန်းနှားလိုက်တာနဲ့ဘာဖြစ်ပြီဒီပါပဲစုပ္ပကိုလေကတို့ကြပြီးသေးတယ်ဘုံမရှိဘူးလားရှိပါတယ်ဗျာတော့ဦးတဲ့လေကတော့ချက်ပထမအချက်ရှင်းလင်းဒုတိယအလံတတိယအလံကိုရှင်းလင်းတဲ့ကဒုတိယရှင်းလင်းမလားမနဲ့တတိယအောက်ကိုကြည့်စမ်းပြီးတဲ့ကဒိုင်းဆိုပြုတ်ချပြီးတော့အောက်ကိုပြုတ်ချအောက်မှာနမ်းမှာရှိတဲ့တိုင်နဲ့ခေါင်းနဲ့ပေါက်ထက်သွားရိုက်ပြီးတော့ပြေးသွားတာကိုတို့လောကပြန်လာကြတယ်ဘုရားတခါနှိစက်တဲ့တခါတယောက်ညဆင်းနေဗျာတဲ့ညခန္ဓာကိစ္စရှိလို့ညအောက်ဆင်းတဲ့ခါမှာပင်သားနဲ့လမ်းတယ်တဲ့နည်းနည်းထထအောင်တက်ရှိတယ်အဲ့ဒါကြောင့်အဲ့ဒီတော့တော့ခက်ခက်ရှိတော့အဲ့သွားတဲ့အခါမှာခလီကဆင်းရတာဒီကောင်ကနှစ်ခွေသုံးခွေဆိုတော့ပထမတစ်ခွေသုံးထက်နောက်ကတော့ငါးထက်အဲ့လိုသုံးထက်မှာအဲ့ဒီမှာဒိန်းလုံးနိုင်မလဲမြည်တော့ဒီပြို့လမ်းကြည့်တော့မရှိတော့ဘူးဗျာအသက်50တနည်းတော့ရှိသေးတယ်ကြီးစမ်းပါဦးယောဂကြီးတဲ့ကြီးကြီးရဲ့မဖြစ်အာမလုံးပဲရှိတယ်နော်ဒါကြောင့်သိရင်တရားဆိုတာတရားဓမ္မတွေအဝိဓာအနည်းလေးလားนี่เลยครับกုံแน่นี่มาပြောတာကံကုံแน่นี่มาပြောတာကံကုံပြီဆိုရင်ရှင်းတန်းတော့လှမ်းလို့မရတော့ဘူးเนาะမှန်ပါဗျာဟုတ်ကဲ့လားတင်ပါအေးနိုင်ဝင်းလေးတော့စောင့်ပေးပါလို့စောင့်လို့ရတာမရပါဘူးခင်ဗျာဒါကြောင့်မလို့မြေဒီပုဂ္ဂိုလ်မဆိုခြင်းတွေကြရတဲ့ဆုံးရတဲ့ချုပ်ရတဲ့တရားဓမ္မတွေတို့ကုသိုလ်ခံရှိတယ်လို့ဒီလုပ်တွေလုပ်ခွင့်ရနေတာเนาะဟုတ်ကဲ့လားတို့ကုသိုလ်ရှိတယ်ကုသိုလ်ရှိလို့ဘုရားအဆုံးမကိုနားထောင်ခွင့်ရတယ်ဘုရားအဆုံးမလည်းတွေ့ကိုယ်တိုင်ကိုယ်ကြကျင့်သုံးခွင့်ရနေတယ်ကျင့်သုံးလို့တဲ့စေရနာလေးတွေပါလာတယ်ဒီတရားလေးကိုနားထောင်ခြင်းနဲ့သရဏတရားလေးပါလာတယ်ဒီတရားကိုအထုတ်ခြင်းနဲ့သရဏတရားလေးပါလာတယ်အဲ့ဒီဒါပါရမီလို့ခေါ်တယ်ပါရမီရှိတယ်လို့ပြောတာ
အဲ့ဒီပါရမီရှိတဲ့ပုဂ္ဂိုလ်ဟာဖယားဆုံးမကိုနားထောင်နေတာပေါ့လိုက်နာနေတာပေါ့ဟုတ်ကဲ့လားမှန်ပါဗျာအဲ့တော့မြတ်စွာဘုရားရှင်ကပရိသတ်၄ပါးတို့ကိုဘိက္ခုဝနာတိဘိဒုက္ခဝနာတိဒုက္ခမိမလောကေလူညာจิตာจิตတမိအပေါင်းတို့အကုန်ချုပ်ပရိသတ်၄ပါးကိုရှင်းလင်းပြီးတော့ဘိက္ခဝေတန္တရာဘိလာမိရေကိုမျောသွေးကြောင့်ညာจิตာจิตတမိပေါင်းတို့စကလုံးတွန်းလိုက်တယ်ဝနာတိဒုက္ခမိကိုလောကေလူညာจิตာတို့จิตတမိတို့အဲ့ဒါလို့ဘုရားရှင်ရဲ့နှုတ်ဆွေလို့တော်ကမင်းကြားလိုက်တဲ့စကလုံးတစ်လုံးကိုကြားလိုက်တဲ့အခါမှာတရားနာနေကြတဲ့ပရိသတ်တွေဟာပါဗျာမြတ်စွာဘုရားထံတော်ဘက်ကိုရောက်လာတဲ့ပုဂ္ဂိုလ်တွေဟာတရားလိုချင်တဲ့ပုဂ္ဂိုလ်တွေကြီးပဲတရားတရားရှိတဲ့ပုဂ္ဂိုလ်တွေဘုရားနာရောက်တာကိုဒကာမတို့မှန်ပါဗျာဟုတ်ကဲ့လားတရားတရားရှိတဲ့ပုဂ္ဂိုလ်တွေတကယ်ဘုဖို့နိဗ္ဗာန်ကိုရောက်လာတဲ့ပုဂ္ဂိုလ်တွေကများချာချာအဲ့တော့ဘုရားကဘုရားဒီဒုက္ခမိမလုကိလုံညာရှစ်သားရှစ်သမီးပေါင်းလို့လို့ပြောလိုက်တော့မမဖျားတပြည့်လူကျင်လာပါလေ။ညာတို့တဲ့အချိန်ပုဂ္ဂိုလ်သုတ္တဒရဖြစ်တဲ့ဘုသုတ္တတရားတော်မြတ်တို့ကိုကြားနာမှုဘုသုတ္တရှိသောအရိယတပတ်သာဝကပုဂ္ဂိုလ်သည်အတ္တကဖြစ်ခဲ့တဲ့ယုတ်တရားကိုဒုက္ခလို့မြင်တယ်ဆိုင်ပြီးတော့ခက်ခဏထုတ်တယ်ဘုရားဆုံးမှန်ပါပါဠိနဲ့ပြောရင်တော့ဘိက္ခဝေငါ့ရှိတာရန်တော်များတို့အတ္တီတေလွန်လေပြီးတော့ဒိဋ္ဌဝါကဒိဋ္ဌဝါတို့ကရရှိခဲ့သောကာယယုတ်ရူပကာယယုတ်ခန္ဓာကိုကြီးသည်ဒုက္ခဆင်းရဲ၏အတိတ်ကရရှိခဲ့သောယုတ်ခန္ဓာသည်ဆင်းရဲတယ်လွန်နေပြီးသောအတိတ်ဘဝတွေကရရှိခဲ့သောယုတ်တို့ယုတ်ခန္ဓာကြီးတို့ဆင်းရဲတယ်အကုဒုက္ခပဲဆင်းရဲနေခဲ့တယ်အတိတ်ယုတ်ရဲ့ဆင်းရဲမှုကိုတွေ့ထိသောပုဂ္ဂိုလ်တွေ့မြင်ရသောဘုဒ္ဓရှိတဲ့ပညာရှိတဲ့အမျိုးသားအမျိုးသမီးတို့အတိတ်ယုတ်ခန္ဓာကိုယ်ကြီးနဲ့ပတ်သက်ပြီးတော့ကြောက်တယ်အနာကယုတ်ခန္ဓာကိုယ်ကြီးရမှာကိုလည်းမလိုလောက်ဘူးကြောက်တယ်ပြစုပံမှာဆိုဝယ်မရှိတော့ဘူးအတိတ်ကိုထောက်တယ်ပြစုပံထောက်တယ်အနာကကိုထောက်တယ်ကာလတော်မှာကိုထောက်ပြီးတော့ဘုရားကဒီစကလုံးကိုဟောပြီးကာလတရားကိုဟောထားတာကိုတုတ်တန်နာမည်လေးကိုတဲ့ခေါင်းစဉ်ကာလတရားဒုက္ခအဲ့ဒီအတိတ်ကာလပစ္စုပန်ကာလအနာဂတ်ကာလဆိုတဲ့ကာလတော်မှာဖြစ်တဲ့အတိတ်ကာလတုန်းကရရှိခဲ့သောဒုက္ခနာကိုယုတ်ခန္ဓာတည်ဒီယုတ်ခန္ဓာကိုဤ32ပါးသောဘောဓတာ42ပါးသောကောဋ္ဌတာတိဆောက်ထားသောဟောဒီယုတ်ခန္ဓာကြီးရဘာ96ပါးသောယောဂဝိရဏတို့ရစ်ပတ်ထားဤယုတ်ခန္ဓာကိုဤဒုက္ခဆင်းရဲတန်တို့သောဘုဟုဇာဏတော်တိပတ္တတော်မြင်ဇာဏတော်ပတ္တတော်မြင်သောပုဂ္ဂိုလ်တိသောပုဂ္ဂိုလ်သည်ပိစုပန်နိစယောဓမ္မပိစုပန်မှာပေါ်နေပေါ်နေတဲ့ယုတ်ခန္ဓာကိုယ်ကြီးပေါ်မှာပယ်ဆုံးလို့တဲ့ဇာဏသာရှိအတိခန္ဓာကြီးအတိယုတ်ခန္ဓာကိုယ်ကြီးကိုကြည်တဲ့ကြည်တဲ့မှာနှစ်သက်စရာမရှိတွေ့တာစရာမရှိကြောက်စရာပဲရှိတယ်။ပစ္စုပန်မှာရရှိထားသောခန္ဓာကိုယ်ဤပုံမှာညီငွေခြင်းကအာထုလာလိမ့်မယ်။ဆုံးလွတ်ခြင်းကအာထုလာလိမ့်မယ်။ပစ္စုပန်ခန္ဓာကိုယ်ဤကိုဆုံးလို့တဲ့စိတ်အမြဲတမ်းရှိတာလိမ့်မယ်။ဘာကြောင့်လဲ။ဩဘောကမြားစွာသာနာတစ်ချောင်းလုံးမှာတို့ကြည်တဲ့ဘုရားအဆူဆူပွင့်ပြီးတော့ကေငါဝါလူသဲသူမကပွင့်ဉဏ်လူဘုရားရှင်မြင်တယ်လို့လွဲခဲ့ပြီးပြီအဲ့ဒီဘုရားရှင်မြင်လက်တော့ခန္ဓာ၄နဲ့နေခဲ့တယ်ယုတ်ခန္ဓာနေခဲ့တယ်အဲ့ဒီယုတ်ခန္ဓာရပြီးတော့ဩခဲ့နာခဲ့သေးခဲ့ပြီးပြီအတိတ်ဘဝတုန်းကဝေဒနာ၄နဲ့နေခဲ့တယ်အဲ့ဒီဝေဒနဲ့ခန္ဓာကိုကြောင့်ရခံပြီးတော့ဩခဲ့နာသေးခဲ့ပြီးပြီသင်ရဲ့ခန္ဓာကြောင့်လည်းဩခဲ့နာသေးခဲ့ပြီးပြီသင်္ခါရခန္ဓာကြောင့်ဩခဲ့နာခဲ့သေးခဲ့ပြီးပြီ
ဝိညာဉ်နဲ့ခန္ဓာတွေရပြီးဥပေနာတည်ခဲ့ပြီးဒုက္ခတွေမြောင်များစွာဖြစ်ခဲ့ပြီးဉာဏ်တို့အနာဂတ်ဘဝမှာလည်းပဲဒီကြက်တွေဥရမယ်နိုင်ရမယ်တရားအောင်မယ်ဒီခန္ဓာရကြလိမ့်မယ်ပစ္စုပန်မှာပြောဝဲမရှိတော့ဘူးပစ္စုပန်ခန္ဓာကိုယ်ကြီးအထုပြောစရာမရှိတော့ဘူးတင်းတို့ဒီအတိတ်ခန္ဓာကိုယ်ကြီးနဲ့ဉာဏ်ကြီးလိုက်ပါဝေကဖြစ်စီရကြောက်လန့်စီရပစ္စုပန်ခန္ဓာကိုယ်ကြီးလိုက်ပြန်တော့လေယွန်ချစရာဘာကြောင့်လဲဆိုရင်တမဲ့နဲ့သက်စီရမရှိဘူးလေအရိယာမျက်လုံးနဲ့တက်ကြည့်ဝိပဿနာမျက်လုံးနဲ့တက်ပြီးတော့ကြည့်လိုက်တဲ့အခါမှာဘုရားတို့ယုတ်ခန္ဓာကိုကြည့်တဘောလုံးကိုကြည့်ယူဒီယုတ်ခန္ဓာကြည့်လိုက်စမ်း32ပါးသောကောဋ္ဌသာဒီဆိုတော့ဟောဒီယုတ်ခန္ဓာကိုကြည့်ရတမန်အဝိဇ္ဇာတဏှာမျက်လုံးနဲ့ကြည့်မျက်လုံးတက်ပြီးတော့မှန်ထဲမှာကြည့်ရတော့အာနခဆိုစီဆိုရင်တဘောသံတဏ္ဍခာလေးရင်သဘောနာလေးတို့လည်းပဲပုံသဘောနာပုံသဘောမျိုးတော့ဝဲစားလေးတို့ပုံသဘောနာတို့ပုံသအမျိုးမျိုးတို့ထည်လိုက်မယ်။ဒါယူပဲခံယုတ်ခန္ဓာကြီးကိုတမ္မံပြင်ပေါ်ရင်နဲ့အဝိဇ္ဇာတဏ္ဍနဲ့ကြည့်တဲ့အခါမှာလက်သက်ဇီယတွေ့တာတဲ့မမောဇီယချစ်ချစ်ခင်ခင်ကြည်နန္ဒလေးတို့ချောချောလာလို့မြင်လာလိမ့်မယ်။ဒါပဲပဲတဲ့ဘုရားကအဲဒီအဝိဇ္ဇာတဏ္ဍမျက်လုံးကိုခွာပြီးတော့ဝိဇ္ဇာမျက်လုံးနဲ့ကြည့်ဒါကဓမ္မနေပါမျက်လုံးနဲ့ကြည့်ရမယ်ဝိဇ္ဇာမျက်လုံးနဲ့ကြည့်ဝိပဿနာမျက်လုံးနဲ့ကြည့်အရိယာမျက်လုံးနဲ့ကြည့်လိုက်ဒီကနေ့ခဏလေးကကြည့်ခဲ့ပြီအရိယာမျက်လုံးနဲ့တက်ပြီးဝိပဿနာမျက်လုံးနဲ့သာသနာလေးမျက်လုံးတက်ပြီးခန္ဓာတစ်ခုလုံးဉာဏ်နဲ့ချုံပြီးတော့ကြည့်တော့ခန္ဓာကိုယ်ကမဖောက်ပြန်နေဘူးလားဖောက်ပြန်ပါဗျာမစင်ရဘူးလားစင်ရပါဗျာဖောက်ပြန်လို့ထောက်ကိုပြေးနေတာဒီခါတည်းရအိုးအသက်ဒီကွဲမတက်ဒူးရီတကွဲမတက်အဝဲဆံလေးရဲ့ချစ်ချစ်တုတ်ချက်မတက်တခါနဲ့အကျိုးတွေထောက်ထောက်တော့ပြတ်ထွက်မတက်အဲ့တလိုခန္ဓာဖောက်ပြန်ခံရတယ်။ဒါဒီချမ်းချမ်းသာသာဆင်းဆင်းရဲရဲပါဆင်းဆင်းရဲရဲပါဗျာ။ကာယကဒုက္ခခန္ဓာရှိတဲ့ညဒီဒုက္ခကတော့မလွတ်ပါဘူး။ပြေးလို့မလွတ်ဘူးနော်။မှန်ပါဗျာ။ဟုတ်ကဲ့လား။ပြန်ပါဘုရားရှင်ရဲ့ယဟန္တာပုဂ္ဂိုလ်ကြီးရဲ့လည်းပဲဒီခန္ဓာကိုရှိနေသေးတယ်မြန်ကောင်ဘာလာပါလို့ယောဂကမရှိနေဘူးလားရှိပါတယ်ဗျာယောဂရှိတာပဲခန္ဓာရှိနေသေးတယ်ယောဂရှိအောင်ပါပဲကာယကဒုက္ခယောဂဝေဒနာဒီပြည့်နေအောင်ပါပဲ96ပါးသောယောဂဝေဒနာနဲ့ခန္ဓာကိုရှိတယ်မြန်ကလာပါလို့ပြည့်ချက်နေအောင်ပါပဲအဲ့ဒီတော့ဘုန်းကြီးတို့တရားဓမ္မကြီးကဩယုတ်ခန္ဓာကိုရတာယောဂရတာပဲဝေဒနာသင်ညာသင်္ခါရဝิญญေဆိုနံခန္ဓာ၄ပါးအဲ့ဒါပိုင်းကလည်းပြောခဲ့ပြီအရှိပြုခဲ့ပြီတရားဆိုတာကအရှိခံပေါ်မှာအဖြေမှန်ယူရတဲ့တရားတော်မှာတူပြီမှန်ပါဗျာဟုတ်လားတင်ပါဘူးအဲ့ဒီတော့ဘုရားရှင်ကညာတို့လွန်လေပြီးသောအတိတ်ဘဝတို့ကယုတ်ခန္ဓာသည်ဆင်းရဲခြင်းတလို့လွန်လေပြီးသောအတိတ်ဘဝတို့ကရရှိခဲ့သောဝေဒနာခန္ဓာသည်ဆင်းရဲနေတယ်လွန်လေပြီးသောတိဗ္ဗာရဝရရှိခဲ့သောဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ခါရဝิญဉ္ဇနဲ့ခန္ဓာတို့သည်အာလုံးစင်းရဲပြီးနေခဲ့တယ်။အကုန်စင်းရဲပြီးတော့ဟောပစ္စည်းခဲ့တယ်။သာနဲ့ကွဲကွဲရတမိနဲ့ကွဲနဲ့အမိနဲ့အဖေနဲ့ကွဲကွဲညီကောင်မတို့ဇနီးမယားတမိသားတွေကွဲကွဲပြီးတော့ဒီရင်းတို့နဲ့တည်ခဲ့တဲ့ဘဝကြီးနည်းလားအများကြီးလား။အများကြီးပါဗျာ။ရေတွဲလို့မကုန်ဘူး။ရေတွဲလို့မရလောက်အောင်ထိအနမတေကောယံဘုက္ခုတန်တော်ကြီးကောင်ပုပ္ပကောရိညာနပြန်ဒီရေတွဲလို့မကုံလောက်အောင်ဒီအိုဝဲတွေနှွဲခဲ့ပြီးနာဝဲတွေဒီဝဲတွေနဲ့တာခွဲမယားခွဲလင်းခွဲညီကွေကွေပြီးတော့တည်ခြင်းပေါင်းပြီးမြောင်မြောင်မြောင်များစွာတည်ခဲ့ပြီကြီးစံတဘွားလဲမဟုတ်နဘွားလဲမဟုတ်တဏှာမဏဏှာမလဲမဟုတ်လောကကြီးမှာခြင်းနဲ့ချက်စားပြီးတော့ဒုက္ခပေါင်းမြောင်များစွာလူပြင်းဆင်ခဲ့တယ်ငိုခဲ့တဲ့မြေကြီးလေးအမေဒီလိုငိုခဲ့တဲ့မြေဖြစ်လို့ငိုခဲ့တဲ့မြေလင်းသေးလို့မရသေးလို့သာသမိမြေညီကောင်မသေးလို့ငိုကြွေးခဲ့တဲ့မြေကြီးဒီစူစီရမယ်ဆိုရင်လည်းသမုဒ္ဒရာ၄ချင်းနဲ့မကညံပြခဲ့ပြီလေဒါဘုရားတဆူကြမှာထောက်ပြတာနော်ဘုရားတဆူကြတဲ့တဆူကြမှာလူတယုတ်တယောက်ရဲ့ငိုကြွေးခဲ့လို့ပြေးခြင်းပစ္စည်းခဲ့လို့ငိုကြွေးခဲ့တဲ့မြေကြီးဒီကိုစူစီထားမယ်ဆိုရင်သမုဒ္ဒရာ၄ချင်းနဲ့မကများပြန်ခဲ့ပြီလို့ဘုရားဆုံးမအယိုးဒီတောင်းနေအယိုးဒီကိုသူ့သားမဲ့ဆိုလေးရက်တက်လေးရက်စေကြီးတော့တောင်းတော့များပြန်ခဲ့ပြီ
ဒါတည်ခဲ့တဲ့ဘဝတည်းဘုန်းကြီးတို့တည်ခဲ့တာဒီဓဂရမတည်ခဲ့တာလေကြည့်ထို့သေးလို့အယိုးတွေတောင်းလို့ပုံခဲ့ပြီးပြီစုထားမယ်ဆိုရင်ဘုသူ့တော့ပြီးတော့လုံးပြီးတော့ကိုဝဲရကိုဥမာလေဒါမြတ်စွာဘုရားရှင်မဗဒာဟောတာဒါတွေပြောတာရှင်းသမီးဒီဘဝမှာတည်ခဲ့တာလေတည်လို့တည်တာလေတင်ဒီမပြောဘူးလို့ရှိနေတယ်အတိဘွားတဲ့လေဒီအတိဘွားလေးဘွားလေးဒုတိယတက်တဲ့သုတ္တပိသမလေကလေးနေမရတဲ့ကသားတကသာသမီးတကသမီးတွေတေဘသူ့ကိုသွားပြီးတော့တွေးပြီးတော့ငိုနေတဲ့တော့သမီးရဲ့ဖျက်ကပစ္စုပန်အနေငယ်လေးတယောက်ချင်းရှိတဲ့အတိဘွားလေးအများကြီးပဲတင်ကုန်ခဲ့တာပဲအဲ့တော့အတိကျောင်းသူဖျက်ကပြန်ကျောင်းပြီးတော့ဟောလိုက်တော့မှမမဖျက်တပိတော့မိုက်မဲတင်တာကိုဖျက်ချစ်ချင်းမဲ့စိတ်ကိုပြောင်းလဲသွားချာ။ဩငါခန္ဓာရဲ့တခန္ဓာလေးရတာမှမဟုတ်ပဲခန္ဓာပေါင်းမြောင်များစွာရခန္ဓာဘဝတွေမြောင်များစွာဖြစ်မြောင်များစွာတွေ့ဩသူတို့အကြောင်းရင်းခံပြီးလောကတွေဖြစ်နေရတာမပြောပါနဲ့တော့ဒီနေ့ဘုန်းကြီးတို့ရောတရားဓမ္မတွေရှိမှလောကဖြစ်စရာတွေမရှိလားရှိလားရှိပါရဲ့ဗျာကိုယ်ခန္ဓာကိုအကြောင်းရင်းခံပြီးတော့ပြန်မရအောင်ခန္ဓာနဲ့နှိစက်တဲ့ခန္ဓာဘဝတွေကိုတောင်းရင်ခံပြီးမိတွေချက်ရအောင်မယ်။အေးမချစီနဲ့။မိချက်အောင်မစောင့်နဲ့။ကြိုတင်ပြီးတော့ပြင်ဆင်ထား။ဟုတ်ကဲ့လား။မှန်ပါပါ။တောကကြီးနိမိတ္တနာတောကမိတွေသိထားအောင်ကျင့်ထား။ဘုံဘုံတို့ကတော့ကိုယ်နဲ့ကျင့်ထားတယ်။ကိုယ်ကိုယ်နဲ့ခိုင်းထားတယ်။ဘဝသက်တာရရထားတယ်ကိုယ်လေ။ကိုကဘဝတင်တာရထမ်းတယ်လို့ကိုနဲ့ထပ်လို့ထမ်းမြတ်ကိုနဲ့နေဆက်တဲ့ကိုဒကာရမတွေကိုလည်းထပ်ပြမရစေခြင်းနဲ့သိစေခြင်းနဲ့သဘောပေါက်စေခြင်းနဲ့အာဝတ္တတာစေခြင်းနဲ့အနာတ္တတာစေခြင်းအတေတ္တတာစေခြင်းနဲ့ဟုတ်ကဲ့လားတမတောကပရိဒီဝဒုက္ခဒေါဘဥပါဒာတိတ္တတာစေခြင်းနဲ့ချိန်မှာငိုစရာတွေအများကြီးခန္ဓာဘဝတွေတော့အကြောင်းရင်းခံပြီးတော့အဲ့ဒီချိန်မှာတက်ဆန္ဒတွေရှိတော့ဒကာရမပဲတတိတံထားပြီဟုတ်ကဲ့လားမြတ်စွာဘုရားဆုံးမတဲ့တရားလေးကိုကြိုတင်ပြီးပြင်ဆင်ထားပြီအတိတ်ဘဝပေါင်းမြောင်များစွာတို့ကရရှိခဲ့သောခန္ဓာတို့သည်ဘာလဲလဲဆင်းရဲတယ်တန်ကြီးလန်ကြီးလန်ကြီးတဲ့ပုစင်းရဲဆင်းတယ်မပြောပါနဲ့တော့ဘယ်တော့ဆင်းရဲခဲ့အတိတ်ဘဝဒီမှာပြစ္စုပန်ဘဝတော်မှာငယ်ဝယ်စဉ်တုန်းကဒီချိန်မရောက်ခင်ကြည့်လမ်းတစ်ချောင်းလုံးမှာကြီးဆင်းရဲခဲ့တာလေခက်ခဲကြောင်မြောင်မဲသွားတဲ့ရေဆိုင်ခဲ့တာလေဟုတ်ကဲ့လားဟိုအရှင်ပြေတာလေးတစ်ခုကိုပဲမမောပြီးတော့မနေနဲ့အရှင်မပြေခဲ့တဲ့ရေဒီလက်တွေနဲ့ဒီအများကြီးဖြစ်ခဲ့ပြီးဘွားဒီအများကြီးဖြစ်ခဲ့ပြီးအဲ့လိုက်ပြီနော်မှန်ပါဗျာကြည့်ဘဝအခေါင်တန်သွားပြီဆိုရင်ရှေ့မှာပို့ပြီးတော့ငြိမ်မောစရာတွေကြံနေအောင်မယ်အဲ့လိုက်ပြီနော်ဒီပါဒီနဲ့ကိုကိုရမယ်သာသမီနဲ့ဇနီးမယသမီးသားလင်းသားတွေကိုကိုပြီးလမ်းဆောင်လမ်းခွဲရအောင်မယ်။နောက်ဆိုဤယုတ်ဤခန္ဓာကိုယ်ကြီးရလည်းပဲယုတ်နဲ့နဲ့ယုတ်နဲ့နှစ်ပါးကလမ်းခွဲရအောင်မယ်။ဟုတ်ကဲ့လား။ကျေးဇူးပါဗျာ။ဦးစားခွဲရအောင်မယ်ဒီနေ့ခန္ဓာကိုယ်ကြီး။အဲ့ဒါလို့အတိတ်ရောပစ္စုပန်ရောအနာဂတ်ရောခန္ဓာရတူတဲ့ရတူတဲ့ဒီဒုက္ခလားဒုက္ခလား။ဒုက္ခပါဗျာ။ယုတ်ခန္ဓာရရဝေဒနာသိညာသင်္ခါရဝิญဉာယခန္ဓာ၅ပါးရရှိတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းသည်စင်ရဲတာချမ်းသာတာစင်ရဲပါတယ်။ဘုရားရှင်ကဒါဝဉာဏ်နဲ့ထောက်ပြီးတော့ညာတို့တဲ့အခြင်းပုဂ္ဂိုလ်သည်နိဒာဒိဋ္ဌာကပစ္စုပန်ဤသောခန္ဓာ၅ပါးတို့သည်စင်ရဲခြင်းကိုသဘောကိုတွေ့စင်ရဲနေပါပေါ်လားလို့သိသောပုဂ္ဂိုလ်သည်မြင်သောပုဂ္ဂိုလ်တွေပညာမျိုးပင်ကြီးသာမျိုးသားမျိုးသမီးတို့သည်မိမိရရှိထားသောပစ္စုပန်ခန္ဓာကိုယ်ဤပေါ်မှာမငဲ့ညာတော့ဘူးမညာမတခိုက်တော့မှာပဲတဲ့ခန္ဓာကိုယ်ကြီးမညာမတမဲ့ယေရှုရှင်ခန္ဓာကိုခိုက်တော့မှာပဲဒီဒီပုံဘာဖြစ်လို့လဲအတိတ်ကလည်းငါတည်ခဲ့ပြီနောက်အနာဂတ်မှာလည်းဒီလိုခန္ဓာရတည်အောင်မယ်ပြစ်စုပေါင်းနဲ့ငါတည်ရအောင်မယ်မတည်ခင်ဆရာကြီးမှငါဒီဒုက္ခအဆုတ်ကိုရုတ်ထွက်ထအောင်မှအထူးပဲတည်လို့တည်လို့ဒီစိတ်တွေပေါ်တာဟုတ်တယ်နော်ဒီမှာပါဗျာဘာဖြစ်လို့တိလို့ပါတိတော့ပုဂ္ဂိုလ်ဒီတဲ့ဒုက္ခကိုမလိုချင်တော့ဘူးတိရင်မလိုချင်ပါမလိုချင်
မသိတော့လို့ခြင်းဘုန်းကြီးတို့ရောတရားတော်မတွေတန်တရားလုံးမှာသိခဲ့သလားမသိခဲ့ဘူးလားမသိခဲ့ပါဗျာ80ရာခိုင်နှုန်းမသိခဲ့ဘူးဟုတ်တယ်လားတမမအဲ့ဒါလို့ဘဝအကြောင်းဒုက္ခအကြောင်းကိုကောင်းကောင်းမသိတဲ့အတွက်တရားဘဝကိုမရအောင်ဆူတောင်းလာတယ်မဟုတ်လားတမမဆူတောင်းလို့ခန္ဓာမရဘူးလားရပါတယ်ဗျာရတော့ဒီနေ့ဘုန်းကြီးတို့တရားဓမ္မပြီကဲဘာနဲ့ရင်ဆိုင်ရပြီဒုက္ခဘေးသုံးပါဖြင့်ရင်ဆိုင်ရပြီပေါ့ဗျာဘာသုံးပါလဲဘေးသုံးပါပါဗျာဘာဘေးလဲအိုဘေးနာဘေးသေးဘေးဒါဘေးသုံးဘေးဘေးသုံးဘေးလွတ်အောင်ပြည့်တဲ့အခုဒီနေ့ဒီစကလုံးနေသုံးတယ်အိုဘေးတွေ့နေပြီလို့ဆိုရင်သတိထားကြည့်ရှင်းမှာဘာလာအောင်မှာနာပါထားလို့မရထားလို့မရသွားလို့မရအိတ်လို့မရလာအောင်ဟုတ်ကဲ့လားဟိုဖိုးရင်တို့သတိချကြည့်တယ်ဩမသွားနိုင်မလာနိုင်တပမင်းတိနဲ့ရှိဦးမယ်စားလို့မရောက်တော့မရတော့ဘူးဘယ်လိုပဲဟင်းကောင်းဝမ်းဝမ်းဟင်းကောင်းဝမ်းနေဘယ်လိုရှိတော့ပြီးပြီးစားလို့ရမှာမဟုတ်တော့ရှင်ကဖိုးဘွားတွေမြင်ခဲ့ပြီးပြီလေကိုယ့်ရဲ့မိဘကြီးရှင်မှမြင်ခဲ့ပြီးပြီအမေဒါလေးစိုင်းတော့ပြီမိကျက်တယ်ဟင်းဒီပါဇက်ကိုပိတ်ချတာပါဇက်ကိုအတိတ်ပိတ်ချတာအမေညနေအမေရဲ့ညနေတလုတ်လေးတော့အမေနေတယ်ဆက်ပါတင်ပေးကြတယ်အဖေလည်းအဲ့လိုပဲအဖေညနေလေးကအဖေကတော့ဘာပြောလဲဆိုတော့တပိတော့ဒီရေတစုံမှတပိတော့အစိတ်ပဲဟောဒီရေလေးတစုံတပိတော့ဘက်ထဲဝင်သွားလို့ရှိနေကျင်တက်ပြီတော့နားလည်းတယ်ခင်ဗျာအဲ့ဒါလို့ပြောတာကိစ္စကိုအသေးကိစ္စဆိုတော့ရေချက်တော့ရေလေးကနောက်ဆုံးမှရေကိုဘက်ထဲတက်လို့ဇွန်းတက်လို့မရတော့ခွန်လေးနဲ့ပဲနှခမ်းလေးမှာခွန်လေးနဲ့ဆုပ်ပြီးတော့ပေးရတယ်ရှင်။အော်နှခမ်းကြအားလေးတခါကြီးခဏလေးရှာလေးနဲ့တုံနော်။နှဲ့လေးနည်းနည်းလေးတော့အရှင်ဘုရားခိုင်းတာတော့လုံးဖြစ်မယ်နော်။သူများခိုင်းတော့တပိတော့မလုံးဘူး။ဘုန်းကြီးမရှိတဲ့ရှိတဲ့ဆိုတော့ဘုန်းကြီးကသူ့ပေါ်အကျိုးလိုလားတရားလေးကိုတရားဟောပေးထားတာ။တရားလေးပြသတာတော့နောက်လို့တခါဘယ်သူမှခိုင်းတာမလို့။မင်းတို့ကဒုက္ခသာမမေးလို့ဒုက္ခသာပေးအဲ့ဒါနည်းနည်းလေးဒီခိုင်းလိုက်နည်းနည်းလေးအဲရှားလေးနည်းနည်းထိုးလိုက်အချာအချာလေးပါအသာလေးခွန်လေးနဲ့ပြင်ပြေးတယ်နောက်ပိုင်းကျပါတော့တပိတော့ရေတစ်စက်ကလေးတော့ဒီဘက်ချက်ရောက်ရင်အစစ်ဖြစ်တယ်လို့ပဲအစစ်ဖြစ်သွားဘုရားတပိတော့ဒုက္ခမှာပေးနေတော့တပိတော့ဒီတောင်ကြီးကမကြော်ကျင်တော့ဘူးခင်ဗျာအဲ့ဒါလို့ပြောတာဒီတောင်ကြီးကမကြော်ကျင်တော့ဘူးခင်ဗျာတကယ်လို့ကောင်းလာရင်ဒီဒုက္ခကြီးပြန်တွေ့အောင်မယ်တော်ပြီတပိတော့ဒီဘဒီမြတ်သာရှိပါပြီတော့တပိတော့တရားလေးနဲ့နေခွင့်ပြုပါကဲဒီစိတ်ထဲကတရားမှတရားမှတော့အဲ့ဒါလေဒါလေးရင်ပတ်ကြီးပုတ်ပြီးတော့စိတ်ကိုချော့ချလိုက်တယ်ခန္ဓာကိုယ်ကြီးကိုတင်းထားတဲ့စိတ်ကိုစိတ်ချော့ချခန္ဓာချော့ချခန္ဓာချတရားကြီးပဲလို့ပဲလို့မှပင်မနဲ့နော်ခေါင်းလေးညိတ်ပြပင်မနဲ့အဲ့ဒီဝေဒနာလက္ခဏာကိုကြည့်ကြည့်ပါအဲ့ဒါတော့ထောက်ပြီးတော့အနိတ္တတည်းပြင်ပြီးတော့ချုပ်သွားတာဗျဖယားဆိုရင်ဖတ်တယ်ချုပ်သွားတာဖယားဆိုတဲ့အတန်လေးနဲ့ချုပ်သွားတာတင်ပါတည်သွားတာနော်တင်ပါကောင်းသောတည်ခြင်းပေါ့မှန်ပါပါကောင်းဆုံးတည်သွားတာအဖော်ကောင်းရှိသွားတာမှန်ပါပါမိကောင်းဆွေကောင်းရှိသွားတာဟုတ်တင်ပါဟုတ်ကဲ့လားတင်ပါရေးကြည့်တယ်ဒကာရမတို့တူးနဲ့တူးတွေ့တဲ့ခါမှာမိကောင်းဆွေကောင်းဆိုတာသူရေးကြည့်တယ်ဒီနဲ့ကိုပြမောင်နဲ့မှပဲဇနီးမယားတပိသားဖြစ်ဖြစ်အသက်ကလေးကြီးလာပြီဆိုရင်တယောက်နဲ့တယောက်ဖေးမပြီးတော့ပြောလို့ကိုကြီးရင်းပင်းတဲ့ပုဂ္ဂိုလ်တွေအမျိုးသားနဲ့အမျိုးသမီးကိုပေါ်မှာအဖေါ်ဖို့ရှိလို့အမျိုးသားနဲ့အမျိုးသမီးကအမျိုးသားဖို့သာမီမဟုတ်သာမသားသမီးသာဝန်သမီးကောင်းအသက်လေးကြီးလာပြီစောင့်ချောက်ပင်တဲ့သာသောသမီးကောင်းတွေခြေသူရှိတဲ့ပုဂ္ဂိုလ်တွေအဲ့တော့အဖေါ်ကောင်းလေးရှိပြီဆိုရင်အဲ့ဒီအဖေါ်လေးကကိုတို့တပတ်တဲ့ပြီးတော့ပြောပြတဲ့အဖေါ်ဖြစ်ပေါ်လို့တရားစကားလေးကိုပြောပြတဲ့အဖို့ဒီလိုပါတည်တယ်ဟုတ်လားတင်ပါဗျာလို့အဖော်ရဲအဲ့လိုမဟုတ်မိဘအမိတို့တဲ့ပုဂ္ဂိုလ်ဒီမှာဘုံလဲပြီဆိုအမိအမေဝတ်ခဲ့တဲ့ပရိပယ်နာခွတ်ထားတယ်မိမိလက်ကောက်လေးအမိဟိုဟိုနက်ကနက်ကဟိုနက်ကအဲ့ဒါတာပဲဒါပဲတောင်းပေါ်စီဒီစိတ်ပဲရှိအဲ့ဒါသူတို့ပြောတော့ဟိုကသူ့ကျမ်းမာခြင်းလို့ကအရင်မဆိုင်ပဲဒါတော့တေဂာနီကြတော့မှသူ့လာပြီးတော့ဟိုလည်းချော့တော့ဘာကြီးပါလို့တော့ခေါမကြည့်တတ်တော့ဘူး။အခုမှလည်းအေးဆိုင်တယ်။ဒီတော့အကြမ်းမှလည်းငါအေးတော့မဆိုင်ဘူး။ငါဘာမှလာပြီးတော့စောင့်ချောက်ပေါ်မရဘူး။
အဲ့တော့ဘာဖြစ်ဒေါသဖြစ်တယ်ဒေါသလည်းဖြစ်ရောရင်မောသွားပြီစကားပြောတတ်တော့ဘူးလေစကားပြောလို့မရတော့ရင်မောပြီရေဆုပ်ပြီးခဏတလိတ်ဒီဆုပ်ဆုပ်ပြီးတတိလက်လက်သွားတယ်အသက်ကြီးလာတယ်တလိတ်ဒီများလာတယ်ဒီကရမလို့တင်ပါဗျာအသက်ကြီးရင်တလိတ်ဒီများလာတလိတ်ကရင်ထဲမှာလည်းရောင်းတယ်မှာခဏဆုပ်ဆုပ်သွားတာစချို့ကလည်းတလိတ်ဒီဆုပ်သွားတဲ့အခါအတိတ်လက်လက်ကုတ်ထုတ်ပြီးတော့ယူရသေးတယ်မဟုတ်လားပါပါဗျာ။အေးအဲ့လိုဆုတ်လိုက်တော့ဟင်းနေကြသွားတဲ့ပုံရှိတယ်။ဘုန်းကြီးတွေ့မှုတဲ့အများကြီး။ပါပါဗျာ။နော်။အဲ့တော့အဲ့ဒါဆုတ်ပြီးတခါတည်းအဲ့ဒါဆိုပတ်ခဏိဒေါပနတဆင်းတဲ့ဒီလုံသွားမယ်ဆိုရင်တာသမိမဲ့ကြောင့်ဘာဖြစ်လဲ။ငရဲပြီးအောင်ပါချက်။မိကောင်းဆွေကောင်းမဟုတ်ဘူးနော်။ဒီမှာမိဆွေဆိုးရုပ်ပုံရုပ်ပုတ်တယ်။မိမိတဏ္ဍမိဆွေဆိုးရုပ်တဲ့မိကောင်းဆွေမိဆွေကိုပေါင်းမိပြီဆိုရင်ကိုယ့်ရဲ့ကုန်တဲ့ဒီလောက်ပုံသမားလေးပညာလို့ပြစီပြီးတော့အပယ်လေးပုံရပြအစွဲကြီးနေမကုန်းစွဲနဲ့ဒေါသစွဲနဲ့အလုံးကလာစီဒါကြောင့်မို့လို့ဘုရားကျန်ဓာဝအာယုံပြုဓာဝသဘောပေါက်ပြီးတော့ယန်းတို့တဲ့လူဖြစ်စီယန်းဖြစ်စီလူဖြစ်စီမြေတီပုဂ္ဂိုလ်မဆိုးအတိတ်ကယုတ်ခန္ဓာကြီးဝေဒီတဲ့ခန္ဓာသိဉ္စခန္ဓာသင်္ခါရဝိဉ္စခန္ဓာကိုကြီးသည်တောင်းဝဲပဲကောင်းတဲ့ခန္ဓာကြီးပါလားလို့တိတိသောပုဂ္ဂိုလ်သည်အနာဂတ်ဘဝခန္ဓာ၅ပါးကိုလိုချင်တတ်မဲ့ခြင်းကမရှိတော့ဘူး။ပစ္စုပန်ယုတ်နံအပေါ်မှာဘယ်ပြောပွဲရရှိပါအန်ဒီ။ယန်းတို့အတိတ်နာဂပစ္စုပန်မှာဖြစ်သောခန္ဓာ၅ပါးယုတ်နံ၅ပါးတို့သည်ခြင်းမှမြတ်ပါဖြစ်ခြင်းသဘောရှိသည်ဖြစ်ခြင်းသဘောရှိသည်ဖြစ်ခြင်းလက္ခဏာဖြစ်ခြင်းလက္ခဏာတက်ကိုကိုယ်ပိုင်ဉာဏ်ဖြင့်ထုတ်ထုတ်ထွင်းထွင်းအကဲခတ်ပြီးတော့မြင်နေမယ်တွေ့နေမယ်သဘောပေါက်တဲ့ပုဂ္ဂိုလ်သည်တတ္တဓဗ္ဗဤခန္ဓာကိုယ်ဤကိုလိုချင်ခြင်းကမရှိတော့ဘူးခန္ဓာချုပ်ငြိမ်းလို့တဲ့စိတ်ကြီးမြင်တာဖြစ်တယ်ခန္ဓာကိုယ်မလိုချင်တော့ဘူးခန္ဓာဒုက္ခကိုများများမြင်လာလေဒုက္ခကိုများများမလိုချင်တာလေဒုက္ခကိုနည်းနည်းလေးမြင်လာရင်ဒုက္ခနည်းနည်းမလိုချင်တော့ဘူးဟုတ်တယ်လားဒုက္ခကိုများများတွေ့လာရင်ဒုက္ခများများမလိုချင်တော့ဘူးဒုက္ခမလိုချင်ဘူးဆိုရင်ဒုက္ခကိုလိုချင်တာလားဒုက္ခကိုနည်းနည်းတိလာလေးမညာပုံညာကိုနည်းနည်းလေးလိုချင်တာလားဒုက္ခကိုမြင်းမြတိလာလို့ရှိရင်နိဗ္ဗာန်ချမ်းသာကိုမြင်းမြလေးလိုချင်တာလားဒုက္ခကအတိုင်းတည်းအလွန်မြင်ရပြီဆိုရင်နိဗ္ဗာန်ကိုအတိုင်းတည်းအလွန်လိုချင်တော့တာပဲသဘောပေါက်တယ်နော်မှန်ပါဗျာတောင်ဘုရားရှင်ကယုတ်ခန္ဓာကိုကြီးရဲ့ပစ္စည်းမှုလက္ခဏာကိုတွေ့နေတယ်ဝေဒနဲ့ခန္ဓာကိုယ်ကြီးရဲ့ဖြစ်ခြင်းဖြစ်ပြီးပစ္စည်းနဲ့ပစ္စည်းမှုလက္ခဏာတွေ့နေမှာသင်ရဲ့ခန္ဓာတို့သင်္ခါရကဝိညာဉ်နဲ့ခန္ဓာဆိုတဲ့ခန္ဓာ၅ပါးလို့အတိတ်ခန္ဓာ၅ပါးဖြစ်စီပစ္စုပန်ခန္ဓာ၅ပါးဖြစ်စီနာခန္ဓာ၅ပါးဖြစ်စီခန္ဓာတို့သည်အဖမံချက်ချက်ခြင်းမှန်မြတ်သောဖြစ်ခြင်းလက္ခဏာပစ္စည်းလက္ခဏာမြင်လာသည်ရှိသောတတ်မဲ့မှုရှိတော့ရက်မောမှုရက်မောမှုမရှိတော့လောကျင်တတ်မဲ့မှုမရှိတော့ဘူးချုပ်ငြိမ်းလို့တော့စိတ်ကအမြဲတမ်းပေါ်နေတယ်ခန္ဓာဝန်ချလို့တဲ့စိတ်ကြီးအမြဲတမ်းဖြစ်နေတယ်ဒီခန္ဓာမလို့ရင်တော့ခန္ဓာရမှကြောက်တာနောက်ခန္ဓာလေးရမှကြောက်တာဘာဖြစ်လို့လဲတိလို့နားလည်ပြီနော်တင်ပါဗျာဘာကိုတိလို့ဒုက္ခခန္ဓာဒုက္ခကိုတိလို့ခန္ဓာအကြောင်းကြီးကောင်းကောင်းတိလာတဲ့ပုံကိုတိနောက်တဲ့ဘဝခန္ဓာကိုကြီးကိုမလိုချင်တော့ဘူးရရှိထားတဲ့ဘဝကိုပင်လည်းယင်တတိဝရိယဉာဏ်တို့ဖြင့်အတုံးပြုပြီးတော့ဒုက္ခဆုံးကိုရအောင်ရောက်ရုံထက်တော့မယ်ဥပမာတဲ့သမုဒ္ဒရာထဲမှာသင်္ဘောဖြစ်တယ်သင်္ဘောဖြစ်သွားတဲ့အခါမှာတည်ရဲလဲမဟုတ်နေရဲလဲမဟုတ်တဲမော်ပဲမျောပြီးတော့ကွာအနေငယ်တော့တုံးလေးတစ်လုံးကိုခေါက်ပေါ်ယူတော့ပေါ်နေတုံးလေးတစ်လုံးကန်ပြီးလာလိုက်တာရှင်းနာလေးမှာလူသေးကောင်းကြီးတစ်ပုံကမြန်မြန်ပေါ်လာတယ်အဲ့ဒီလူသေးကောင်းကြီးဒီကောင်လုံးပုတ်ပေါ်ပြီးပေါ်လာတဲ့အခါမှာဒီကန်ထားတဲ့တုံးလေးကခဏခဏလို့ဒီဒုက္ခပြီးပြီးခဏညွတ်တော်မယ်ညွတ်တော်ဖြစ်နေတယ်အပုတ်ကောင်းကြီးကိုလှမ်းပြီးဆွဲရလိမ့်မယ်လူဒီကအပုတ်ကောင်ကြီးကိုလှမ်းပြီးဆွဲရပြီမဆွဲရင်ကိုဘာဖြစ်တော့မလဲကိုညွတ်တော့မယ်အဲ့တော့တစ်ဖက်ကလက်ဝဲဘက်ကနေပြီးတော့အပုတ်ကောင်ကြီးတစ်ဖက်ကခိုင်ရမယ်တဲ့လက်ရဘက်ကတော့ကန်းကိုရောက်အောင်ရေးရလိမ့်မယ်နားလည်ပြီနော်
ဘာလို့ရမယ်ကန့်တဲ့ဘက်ကိုရောက်အောင်ဘာလို့ရမယ်ကူးရမယ်ဒါဆိုရင်ကန့်ဆက်ကို1000ဒီရာလက်ရပြီဆိုရင်ဒီအပုတ်ကောင်ကြီးကိုတဲသွားမှလားပြစ်ချခဲ့မှာလားပြစ်ချခဲ့ပါဗျာဘယ်အတွက်ငါဒီအပုတ်ကိုခြင်သွားတာလဲကန့်ရရောက်ဖို့ထိုနည်းသူကဒီခန္ဓာကိုယ်ကြီးကိုပြတ်မထားပါနဲ့ကြီးပါငွေပါပြည့်စုံပါစောင့်ချောက်ပါအဲ့ဒါပြီနော်တင်ပါပြန်ပါဗျာဒီခန္ဓာကိုယ်ကြီးကိုဘာဖြစ်လို့ကျွေးဝင်တုံတင်တလဲလို့မေးရင်မင်းညာဖွညာကံကိုရောက်ဖို့ဖြစ်တဖက်ကလည်းမမရမရှိဒီတရားလူနေရာမျိုးအချင်းချင်းပွားများအထုရမယ်အဲ့ဒါပြီနော်တဖက်ကဘာလို့ရမယ်မရမချင်းလျောင်းတိုင်းရတဲ့၄ပါးသောအရိယာပုဒ်ဒီကိုလက်ကင်ထားပြီးတော့သတိပဋ္ဌာန်ကျက်ကင်ထားပြီးကျိုးသားပွားများအထုပွားရမယ်တဖက်ကလည်းခန္ဓာကိုယ်ကြီးဘာလို့ရမယ်ပြုစုစောင့်ချောက်ရအောင်မယ်ဒါဆိုရင်ထောက်ရတည်းရသွားပြီမဲ့အသေးသေးပုံစံရသွားပြီဆိုဒီခန္ဓာကိုယ်ကြီးကိုအေးစိုက်တာလိုသေးသလားမလိုပါဘူး။အေးနောက်ဆုံးမှာခန္ဓာဝန်ချက်တယ်နေပေါ့နော်။ခန္ဓာဝန်ချက်တယ်နေခန္ဓာပရိနိဗ္ဗာန်ဆန္ဒလေးတို့ပြီးပြီးပြထားလိုက်ပြီခန္ဓာနဲ့ပတ်သက်ဘာမှသုံးစရာဆွဲစရာယူသွားစရာမလိုတော့ဘူး။အဲ့ဒီဥမာပဲခန္ဓာကိုယ်ကြီးကိုတော့ဘာလို့ရမလဲ။စောင့်ချောက်ရမယ်။အစာနဲ့စောင့်ချောက်ရမယ်။အဝတ်အစာနဲ့စောင့်ပြီးပြင်ရမယ်။ဟုတ်ကဲ့လား။အပုတ်ကောင်ကြီးသမုတ်တရားထဲမှာရင်နေတဲ့ပုဂ္ဂိုလ်ဒီအပုတ်ကောင်ကြီးကိုလက်တစ်ဖက်ကခြင်ထားတယ်လို့ပဲခြင်ပါလို့ပြုစုပြုရပါပဲဒီခန္ဓာကိုယ်တော့ပြီးသူ့ကိုအစာမတော်ပဲပြစ်ထားလိုက်မယ်ဆိုရင်တုံးလို့ရပါဦးမလားမရတော့ဗျာအေးဒါကြောင့်မလို့ဖယားရှင်နဲ့တကွာရှိအရိယာသူတော်ကောင်းများမိကျအပ်တော့ခန္ဓာဒုက္ခကိုသိအောင်ဒီခန္ဓာဒုက္ခသစ္စာကိုသိအောင်မြင်အောင်သုံးသက်စင်ញပွားများအထုတ်နိုင်ကြပါစေ။သုံးသက်စင်ញပွားများအထုတ်နိုင်ကြကုန်လေ။ဘုရားစကြောအရိယာသူတော်ဟောမှာတိရသောဒုက္ခသစ္စာကိုမြင်တဲ့ဘက်ကမြင်အောင်ကြိုးစားနိုင်ကြပါစေ။အပယ်လေးကိုရောက်စင်ញသောသမုဒ္ဒယသစ္စာကိုပယ်ဆုံးအမကသစ္စာပွားများလို့ဏိရောဓသစ္စာဆိုတဲ့မညံဘုံညံနိဗ္ဗာန်စခန်းကိုကောင်းစွာမှတ်သွေးတည်လန်းနိုင်အောင်အထုတ်နိုင်ကြစေကုန်ရာတည်းဒီ수도암냐비위자매이도뷰야이도뷰야냐고냐자담나게만이내만고에간동자역시도예리예구아도간냐냐바가고미바세야묘다니오마상제고상나가အရင်စာ၍ရှိသည်များလုံးစုံဘုံ30ခြေရှိသည်များရှိရှိသည်များဝေနေရလို့ရကြပါစေပေးငါဝေသည်ညာတွင်သာလူခေါ်စေတော်ကုသိုလ်အမြThank you.